मिटा निदा कर लोगे दमा बाटु दुखं करो मिटा दी डला रंदे हे दुखं दुपुदी डावसा लोगे दावा लीले खोमी बोले लोग डगवा ड्वेनाई मिटा निदा करो मिटा इलु पैप्यु बावें वेला मिनी दे तमा तदवा दद्वे इम्या सेवो अदये शुंगा कमोंस्वा दुखं करो दुले वंदा नले श्वेप्यो नलों सेवा लंला यकु चंदा गो प्युलये वादु यंले गिवे बिले मखा एया बोशुम्या अदये थंबा वासे दरी मेदा दी डला रंदे ही मेदा पुएले या इडा साउंडे यां अवारो जेम मेदा दी डला रंदे ही मेदा पुएले या इडा साउंडे यां अवारो दी होती डा भोंभों गंठों मुंह मला ठीक दे आगंदा बसा कबा के पुए बी बी नहीं दीने म्यां स्वादा डवारो दी दुखांडु को से एका भियां क्वायुए वांधा डगवा चंदा जा बाजे कंधे थी अलमा दिया चेके दुरासेमिया दाऊसेर बोया सेमिये नानादा सच्चावला मासीजा कंधा नानादा डगवारुए Piyang kinya sebo, sinya kinya sebo, gosei naba chanda chene, jiso ja sebo, medata tui polo chaya. Medabo sabai klimya ponyido sopere naka lai bido da kao si, denyi denyo ti so lai cha. Pireka alam to kao si, medabo chaya. Gosei napsya, piyang kwa, Don't lie, my sister.
ธรรมตะเวงโกยะคุกะเมตตาอาทิตะเมตตาปะทานะเนี่ยสัตว์ถึงพ้นเลยบาบีธรรมตะเวงป่วยอักเขลุลาจะต่อเตยาฉิกเกตุรสินปองโตเนี่ยตะกว่า 360 ธรรมนิคงนี่เลยธรรมขยี้สินบ่งยีรุเยซวยได้อสาอุอะยะดีนี้หาธรรมขยี้ตาปี้ส่งตาตลอดเลยธรรมขยี้สินเยอาศีสินเนี่ยปี้ส่งพี่มาตัดพี่တော့โตละได้อาศีสินนี้ตะคู่นักคู่တော့ရှိတယ်ပေါ့ဒီစင်ပါလာအဲ့ဒီဂျွန်ဆွန်လာရဲ့တစ်ဆက်သုံးရက်တနေ့ငွေနေ့မှာရှာဝင်မြအသင်းတိုင်းမှာဘုန်းကြီးတို့ညနေခင်း အဲ့ဒါစီစာပွဲတစ်ပွဲပေးထားတယ်နောက်ပြီးတော့တစ်ဆက်နဲ့မှာဟောဒီအတန်ချက်ဆက်ဒကာမြပေးလုံးဒကာမြရဲ့အဲ့ဒါအလှူပွဲတစ်ပွဲအဲ့ဒါပြီးရင်အကုန်လုံးဓမ္မခရီးပြီးသွားတယ်
ပြီးလို့ရှိရင်ဘုန်းကြီးတို့ပြပခရီးနဲ့ပြီးနဲ့အဆုံးဖြားရရဲ့ခရီးကိုဘုန်းကြီးတို့ဆက်ဖို့ဒီလိုစီစဉ်ထားတော့အဲ့ဒါကြောင့်ဒီကနေ့မဟာသမယဓမ္မအစီအစဉ်မှာလည်းဘုန်းကြီးတို့ရည်ရွယ်ထားတဲ့အတိုင်းမဟာသမယရဲ့ရှိတော်ပြီးစတ်တော်၅ခုခါအကုန်လုံးပြီးဆုံးသွားတယ်အဲ့ဒီစတ်တော်တွေ၅ခုရဲ့အလုံးအပြည့်အစုံမှာတော့ဒီကနေ့ အလုံးမေးတဲ့မေတ္တာဘာဝနာနဲ့မေတ္တာတရားနဲ့ဤကုန်ချုပ်ကြရအောင်ဆိုတော့ဘုန်းကြီးတို့ရွေးထားတဲ့ထေရဂါထာပါဠိတော်မှာသူဗုဒ္ဓမထေရဲ့အကြောင်းအရာကိုဘုန်းကြီးတို့အဲ့လားစဉ်းစားထားထေရဂါထာထေရအပဒံဣင်္ဂုတ္တရနိကေဣရဒေကဝဲအဲ့ဒီသုံးဌာနမှာသူဗုဒ္ဓ မထေရဲ့အတုပ္ပတ္တိဟာအတုပဲမေတ္တာတရားအတွက်စဉ်းစားစရာကောင်းပါတယ်။ဒါကြောင့်ဒီကနေ့မေတ္တာတရားတော်နှင့်သုဗုဒ္ဓမထေရဲ့အတုပ္ပတ္တိသုဗုဒ္ဓထေရဝဒံလို့ဒီလိုလေးမှတ်သားကြရအောင်။သုဗုဒ္ဓပရိသတ်မထေရဲ့နာမည်ကိုဒီလိုလေးမှတ်သားကြရအောင်။ထေရကထာပါဠိတော်မှာသုဗုဒ္ဓမထေရက ရာဇေချိုဝေလုံးဝန်မှာနေနေတော့ဘာမြတ်ဝန်တာတိကျူးသွားတဲ့ဥဒံစကားတစ်ခုရှိပါတယ်။သန္တာမေကုတိကာဒုက္ခနိဝါဒဝောတာဒေဝယထာဒုက္ခံသန္တာမေကုတိကာဒုက္ခနိဝါဒ ဝောတာဒေဝယထာဒုက္ခံဝောတာဒေဝယထာဒုက္ခံဒေဝဟေပိစုံခေါ်တဲ့မောနမေတောင်းသင်သည်ယထာဒုက္ခံယထာရုစိန်သင်အလိုရှိတိုင်းဝောတာရွာခြင်းတလောက်သာရွာလိုက်ပါတော့မို့လန်းပြီးတော့သူကခက်လို့ပြောရင်စိန်ခေါ်တဲ့အတန်ပဲ အဲ့ဒါဒီကနေ့အလွန်ခညာသေးဝါပြီးတော့ကျက်သေးမင်္ဂလာနဲ့ပြည့်စုံတဲ့ဘုရားကျောင်းတော်ကြီးထဲမှာဆိုတော့ဒီစိန်ခေါ်တဲ့ကတော်တော်လိုက်သွားတယ်။တရားပွဲကျင်းပတဲ့လူကလည်းပဲစိုးပိုင်ဆိုတော့တော်တော်ဆင်ပြေတယ်ပေါ့ဗျာ။ဘုန်းကြီးပဲနဲ့ဒီကိုကာထာလာပြီးတော့ရွေးမိမှမသိပါဘူး။သူကဆိုတိုက်ဆိုင်သွားတာဒါတော့မတတ်နိုင်။ဝောတာဒေဝယထာဒုက္ခံ ยถาทุกขังยถาทุกขังโกยถารู้สิ้นสิ้นสิทธิ์ตั้งจะอธิเบกสิทธิ์ตั้งจะสุราฤทธิ์ยังคงมาตรอกคิดซะได้ระเบิดใจนี่มวยงาใส่นี่ที่มายถาทุกขังสุราถ้าสิทธิ์ตั้งจะเว้ยยถาทุกขังตะกระพ้วงก็ยถารู้สิ้นสิทธิ์ตั้งจะโหตัญหวนเจตะลุ้งลายยั่วไล่ซ้ํามาเด้ ตุบุฑิมะเถกะโมโกหลั่นปี้ดอตุจิญญะบาจังเลยสอดสานามะกุฏิกาทุกขานิวาตาเมงายะกุฏิกันเตกุกะเลหะสานะโมทะปี้ปิเตเอราจังทุกขานิวาตางาชันตะซอนิเลยะปิน้าวะมูมูกวยตะคุกะ ทุกขานิวาตานิวาตา4ตะบ้องมาตู้နိုင်ซ้อมမရှိတဲ့အတွက်ကြောင့်မို့လို့นิวาตา4တောင်မှမတူဖောင်းနိုင်တဲ့အတွက်ကြောင့်မို့လို့ทุกขาทุกขานิวาตางาชันตะซ้อนနေနေရပြီတသမတို့ကြောင့်ဝတ္တဒေဝဒေဝပိစုံနာဟေပိစုံနာခေါ်လည်းမုန်းနံမေတွင်သင်သည် ยถาทุกขยถารู้สิ้นสิทธิ์ไตรจวตอยวาไล่สัมมาโลอายตมะทุกขุฏิเถรอศีลทุกขุฏิมะเถกะเอมันอุทานะอิอุทังโกอุทานะติกังสวามะตวยชุเยนามุกะภาเวตะติสัมมาสัมพุทธัสสะสัตตังเมตุตมะหิตังวิมุตตังอัตตะปิวิหารามิวัตตะเทวาเทวะปิสังคะละเยมุนะเม
เมงายะสิทธิ์ตันสิทธิ์วิมุตตังวิปัมมุตตังกิเลสันโทมะก้องสวนล้มหยอดดีဖြစ်ရွယ်သုသမဟိတံก้องสวนတီจีโตสิทธิ์ตันရှိดีဖြစ်ရွယ်ဒုက္ခံချမ်းသာလာပဲဟိဒါသမတောจะဟံဃာတိအာတာတိပြင်းထန်တဲ့လုံးလဝရိယာရှိดีဖြစ်ရွယ်ကုฏิกายံ ဘိနိသနာဘယမေသောလုံးသူတန်းတာတဲ့ဒေကုတ်ကလေးထဲမှာသူသူခံလောလောချမ်းသာစွာဝိဟာရမိနေနိုင်ခဲ့ပြီဒါသမတောကြောင့်ဒေဝပိဆောင်ခေါ်လေဟဲ့မောဒမေတောင်းတင်ဒီဝဒရွာချင်းသလောက်သာရွာလိုက်ဆန်းပါတော့လို့အိမဥဒနာဤဥဒံကိုဥဒနေတိကောင်းစွာမသွဲကျူးရင်တော်မူခဲ့ပါပဲတည်း ตุเตชังกะเลมาตะเกรีโมพี่รอวาทยานิกาอตวยยออเปญยองวาชีเนมีเนแน่พี่รอเล้งจั่นทาเดอုံไลตะวาไลตะอตวยแลเล้งจั่นอเปญแลเล้งจั่นเนวาทยังวากะกะเลกาถาอปอกะตะกะเมลีริโมทาเดเตกะเล ไอ้เตกะเล่ကိုဆောက်လုပ်လို့လဲပြီးပြီးတဲ့မိုးလို့လဲပြီးပြီးကာလို့လဲပြီးပြီးအဲ့ဒီတဲကုတ်ကလေးကြီးပြီးတော့မိုးကအော်သူ့ဘုဒ္ဓမထေရကြီးကဒီတဲမှာနေတာကိုမိုးပြင်းထန်စွာများရွာချက်လိုက်လေနဲ့သက်ကလည်းလေတွေများပြင်းထန်စွာတက်လွတ်လိုက်အဲ့ဒီတဲလေးတွေရေတွေစိတ်ဝင်ပြီးတော့ โอ้เลี้ยงโมยอฉะละยินตุเตกกะลีปิ้วมะบะล่ะโมนะตากะซ้อยิงตะจีผิดพี่တော့ตุบุฑิมะเทโมเรลีรีที่ซินเยตวามาจောက်โลโมเลโกผีๆเงินๆเลพั่วๆพั่วๆกะลียวาณีดาโมอ่ะเอริโลตะพั่วๆกะลีตะซิ้งๆกะลียวาณีแท้โมโกเตจองลีเด้กะอะชินตุบุฑิกะหล่ำเปียวไล่ดา เฮ้งัดเตกุ๊กสุ๊ดเตลุมะเทนเนตะเกลีจูรุเจเรโมทาวะกะคลีนวาชิจั่นปี้รอกาถาเปี้ยนตันเดโมรีตะต้อต้องตะเผาะๆตะเผียวๆยวาฉะเจ๋เต้เปียวปี้รอตุบุฑิซิงเยปี้โมรีลีรีที่ตวาไล่เมลุรอเมซ้อยิ่งมะเดบาเนกวาพั่วๆพั่วๆลุ้มมะลีซ้ํามาเนยวาชินตะลอกตายวาฉะไล่ซ้ํามา โมหลั่นพี่တော့သူကအစိမ့်ခေါ်တာဟောလုံးကြီးနေ့တော်တော်ကြာတော့ကနွားအကောင်ရှစ်တောင်းနဲ့ခဲငါကြီးအလယ်ကောင်ကကျွန်းပေါ်မှာနွားရေကြီးထိုးပြီးတော့နေနေတဲ့ဓဏိယတတိယရဲ့အကြောင်းအဲ့ဒီဓဏိယတတိယလည်းဘိုးကိုစိမ့်ခေါ်တဲ့အကြောင်းကိုဟိုနေ့တော်တော်ကြာကဘုန်းကြီးတို့ဓဏိယသုတ်ပါဟောတာဘူးတဲ့ကိုတော့သုဘုဒ္ဓဟာမေတ္တာ เนี่ยเนียมาเอตเทยะเดโซราโกบุงยิโรจิทาบุมัตตาบุรอกูเปลี่ยนจิรอมาอเมตุบุฑิแลเวโมสิงขอราเวโลบุงยิโรกะตั้วตุ่ยรอเอราเลโกดิกะเนชอกตาจิเมสสะพะยะเยชิรอหม่องมาพะยากอรอเมจิเยตะซองดอจีเดมาโซรอฮอดิสิงขอตังกะอตอเวเจตเยชิบาเลยวาจินเลยวายอเว สานามิกุสิตาทุกขานิวาตาโอตะติวะตะเทวะยัตถาทุกขังสิทธังเมตุตตมหิตังวิมุตตังอาตัปปิวิหารามิวะตะเทวาเอริอุตังကိုจูပြီးတော့မိုးကိုလှမ်းပြီးတော့ချက်လင်းလုပ်နေတာဟာရာဇဇုမြို့ဝေလုံးဝန်ចောင်းတဲ့ကြီးတယ်မဟုတ်ဘူး เวลวงจ้องได้จีเดมาตางาโรรีเนี่ยจ้องได้จีรีเนี่ยจั๊กๆกูโดနေတယ်အဲ့ဒီဝေလုံးဝန်จ้องได้จีရဲ့အနီးအနာဝေပါရတောင်จีလေးနားမှာဘယင်ကြီးဗေမိသာရမင်းတရားကတဲချောင်းလေးသေးသေးလေးနေချင်းပြီးဆောက်ပေးတာဘယင်ကြီးဗေမိသာရကသူ့ဘူတိကိုကြီးညိုပြီးတော့သူကပဲ့သွားတယ်ရာဇဇု ญาติโยมเป็ดทับพี่ญาติโยมยောက်ต่อมาตูก็ไม่นี่ล่ะบะยีนี้ก็ตุบุฑิมะเรยောက်เลยลาหยอกเผยมาตะเรนต้องเผยเจ้ามานี่บาสรว่าตูก็เนียมาไปพี่
เออนั่นแหละตะเบี้ยตะเบี้ยบ่ฮู้ก็จ้าๆล่ะเนาะไก่ตะหลองตองสิล่ะน่ะเป็ดตั้วพี่တော့เนี่ยแล้วไม่ไปบาแล้วไม่ไปเนี่ยเมินนี่ล่ะงาแล้วไปอสวนเนาะป่ะฮู้มั้ยสุดแล้วสิ่งขอหลูได้สิทธิ์มาปาก็แล้วไปปาก็หลูတော့ผิดเลยตุบุรีมะเทก็เบยตั้วนี่ตะเลยรู้สึกว่าล้วนตีกองตั้วนี่ล่ะ အမောမရှိအကာမရှိသစ်ပင်အောက်လည်းမဟုတ်ဇယက်လည်းမဟုတ်ကွင်းပြင်ကြီးလွင်တီးကောင်သွားပြီးတော့အဘောကတိကဒူတင်ဆောက်တည်တာမောရီလီတပြောပြောကြမ်းနေတဲ့မိုးဥကြကာလမှာလွင်တီးကောင်မှာသွားပြီးတော့အဘောကတိကဒူတင်ဆောက်တည်တော့ဘာဖြစ်တော့လို့ဆိုတော့မိုးနဲ့သားကကြည့်ပြီးတော့ဟာမိုးရွာလို့မတော်ဘူး လွန်တီးကောင်းတဲ့မှာသုဘူတိမထေကြီးနေနေတယ်သုဘူတိမထေကိုငါမိုးတွေထိကုန်ရင်တော့ငါအခုလိုဖြစ်တော့မှာပဲလို့အဘောဂါတိကဒူတင်လွန်တီးကောင်းမှာနေနေတဲ့သုဘူတိကိုကြည့်ပြီးမိုးနဲ့သားကမိုးမရွာပဲလှုပ်ထားလိုက်တာသုဘူတိမထေကိုမိုးထိမှာဆိုးလို့တဲ့အဲ့ဒီလိုလှုပ်ထားတာအဲ့တော့ခုနှစ်ရက်ရှစ်ရက်ဆယ်ရက်ဆယ်ငါးရက် ဘိုးကလုံးလုံးကြီးမရွာဘူးမရွာတော့တခါတည်းကောက်ပင်လေးတွေညှို့ချောက်ပြိုးပင်လေးတွေစိုက်ပင်လေးတွေညှို့ချောက်လေသမားတွေကြီးကျယ်စိတ်ဆင်းရဲအဲ့ဒီတော့မှမိုးခေါင်နေမိုးမရဘူးစိုက်ပင်ပြိုးပင်တွေညှို့ကုန်ပြီဆိုပြီးတော့လေသမားတွေစုဝေးပြီးတော့ဗိမိသာရနန်းတော်လာဝိုင်းပြီးတော့អော်ကြတာမင်းတရားမိုးမရဘူးဗိမိသာရမင်းတရားတရားပြည့်လို့ဖြစ်လိမ့်မယ် အဲ့ဒါကြောင့်မိုးရအောင်မင်းတရားဥပုသ်ဆောင်ငါတရားဆောက်ပါပါနဲ့လူတွေကអော်ကြတော့အဲ့ဒါဗြေညကြီးကဥပုလဲဆောက်ပါတယ်ငါတရားလဲချက်သုံးပါတယ်သောတာပန်ရှင်မယံပဲဗျာဘယ်တရားမဆောက်ပဲရှိမှာငါတလောက်သူတော်ကောင်းတရားချက်သုံးပါလျက်ကနေမိုးမရွာတာဘာဖြစ်တလဲကွာရှာပွေစူးစမ်းကြစမ်းဟိအမတ်တွေကအမိတ်ပြီးတော့အမတ်များရန်စီတို့တပတ်လဲလှဲပြီးတော့ရှာတော့မှာ အမောမရှိအကာမရှိသစ်ပင်လည်းမရှိကွင်းပြလွင်တီးကောင်မှာအရှင်သူဗုဒ္ဓမထေနေနေတယ်တဲ့ဒုတင်တစ်ဆက်သုံးပါးထဲမှာဒါမျိုးကိုအဘောကတိကဒုတင်လို့ခေါ်အဘောကတိကဒုတင်ဆောင်လွင်တီးကောင်မှာနေနေတဲ့အရှင်သူဗုဒ္ဓသွားတွေ့တော့မှအဲ့ဒါဘယ်ကြီးတတော်ဥတည်တဲ့ပို့တော့ဘယင်ကအဲဟုတ်ပါရဲ့ကွာ ဒီဘုန်းကြီးငါပဲ့ထားတာငါနေပြီးတော့ရောက်တော့မှငါမေးနေတယ်ဟေ့နေရာမပေးမိဘူးအဲ့ဒါကြောင့်ဒီကိုယ်တော်ကငါ့ကိုမြတ်တမင်စိန်ခေါ်တဲ့အနေနဲ့ကွင်းကြီးတွေသွားနေသလားမသိဘူးအဲ့ဒါမေးကြပါခဲ့ဆိုတော့မှဘုရောမေတော်နဂရောဘာသာစသည်မေးပုံရတယ်အဲ့ဒီကနေ့ဟောလိုက်တာဘုန်းကြီးမိုးဆူမှာဆိုးလို့ဘိုးမရွာတာအဲ့ဒီဘုန်းကြီးကိုအဲ့ဒါဘယင်ခမ်းမြန်မြန်ကြောင်းဆောက်ပေးအဲ့ဒါဆ
ပါဠိလိုပြောရင်ပန္နကုတိလို့ခေါ်ပါတယ်တက္ကတာပြောတယ်ပန္နကုတိပန္နဆိုတာဒီရွယ် กุรีโลโซราก็ตะหยอดหนีเถะเตกุกกุคลีบ่ยากุฏิโซราก็กุกกุคลีเวตะหยอดหนีติ่วยโมเถะเตกุกกุคลีสอดต่อหนีจินปี้เถะอุตตจิสอดเยเอ้อล่ะโมกุ่มมาปี้เมเอ้อล่ะจ้ะปานะกุฏิลิขัดตุอมัตติวายสอดสอดเลยปี้ยะพะยังนี้ก็ลาปี้ต่อရှင်เมยจ้องปี้บาปี้ลุยเมยนี้ก็มณีบาเนี่ยพะยาရှင်เมยลุยเมยมาณีตะเมยยาสะจูโมข่มมาเลย เอ้อล่ะจ้ะရှင်เมยเตกุกคลีที่จั่วบาสรอมาตุบุฎิมะเถเตกุกคลีเถเบญมีตาระมีญีสอดดูเถเตกุกคลีเถวนปี้ดอเอริมาตะดินต้องล่ะเอกุกคลีเถตุบุฎิมะเถยอกปี้ดอเบญีเลยชวยนั้นดอเปลี่ยนยอเอริมาโมนัตตากออตะเยงก็เลยกวยดะลอกจี้เจเด Ida-deya-pogo-ji-da-bhabi, tek-ke-de-gali.
Waka clean and not seen a shun chanet, degally soap be. Now Muriga let a mari down that air time. Pientans are the Yuan Chalaya, you know, every day pure drama. Jere di daily, no drama, 10 years or beetle. Mona daga do mogo, changing sasa, shuara. Oh, you joganega, shawagani beetle, jiggly piano body. Poor boy, you got pianita. Dumuri Guruji, a jump pure drama solo, Mona daga, lonely. And a molega, poor solo, let the mariga, ha, you are. Melee Yam, Mayadi Uqua, Niji, so you may. Hovega let a magale, Mayadi Uqua, Niji, so you may. Doro Ketale, Muga, Yuaro, Yavaye, let him a tall out, say low on Muyaman, and me so you may, Yuaro. Melovia, get the lesson, let the Marica, say Yin. Any Madubudi, Madega, being in the go, don't ya, Chi, Dido, Mure. Mora Yuavi, let a man say check my Yuadibu. Molega Pyamyan, Ponte only love Puebido Yuara. And a young man did lonely the Lemadi who demona so be da. Do they young lady got it, the Mapa Winsa. Winsa at the Mapama, Tab be the car. Eddie Mona Dago, Sai Suzu Matiji, Meta Pura. Mona Dago Sai Suzu Meta Bo Biro Ma Mona Dago Lang Biro Jaunega Nibi Igada Bone Era Saint Colite Mona Dagale Eri Atan Jadwara Sana Me Gudika Dukani Wada Diwa Bezona Kola Ye Mona Me Menga ya gudiga dego khali gosana mutha bibi. He men deshala jino nga dego go long long chongjo mutha bibi kwa. Sana me gudiga ni wada re long long kwa re. Li dang te chenai te li dang te re mawemu ni wada. Era ja dukha ni wada nga di chanda zwani ni yabi. Dewa Bishon Kholaye Mona Me Don De Diyata Dukha Yata Ruse De Saitancha Oda Yualai Padolo Ima Udana I Udango Udane Di Kaozwa Madwe Chuyye No Mughe Bhabe Da Di Saitame tu dhammahi dan vimautan adabi viharami vata deva. Deva pisaṁ kholayin hai muname. Mingaya saitan siddhi tu dhammahi dan kausvati jigari. Vimautan vipamautan girita seva malum yautam mukhalibi. Tadhamma doja mingadhi dukha niwata chanda swani neyavi. Yadaru say the yes, say danger, Lucy the love. All that you are in the love that you are like Barolo, Ima Udana, I Udango, Udane, the Gonzo, Mother, Julian, or Mugeva with the tea. Yazajoma Nini guided the Udango, Chudwa. Eri udang dan jaro ma moga le kare biong biong deng deng ne leri ma jiri shen tuk wa on te kare yuwa cha Eri ne ma le damari apyo zong me Dubu di madeya medda swanyi ha Mona dago say say suzu deye ji medda bo bi ro Nga dego long long chong chong muta bibi mole long lo om yo bu Akari long long level, lima we move wet. Line mong nam yu cha dao ma, nga de ma biu hu kwa, sana me kudika. Era jau mo lo he mo, then yuha chen the low yuha lai sang. Nga se ka leve kili da ma lo miyau ke bibi. Tamari le arhat da bu tamari, vi atho ti tamari go, nga yau yau ke bibi.
ကဲဒီတဲကလေးပြူသွားသည့်တအောင်ငါစိတ်မှာအထိကြင်ဆင်းရဲခြင်းအဲ့တော့သူဗုဒ္ဓမထေရဲ့ထူးခြားချက်ကဘာလဲလို့ဆိုလို့ရှိရင်စာရှိတိုင်းပြောရင်တော့အရဏဝိဟာရီဣတတေအရဏခွဲပါရဲ့ပေါ်ကောင်းတယ်အရဏဝိဟာရီဣတတေ ဧတရကံဘိက္ခုမမသာဝကံဘိက္ခုနံအရဏဝိဟာရိနံယရိတံသူဗုဒ္ဓိထေရောဘိက္ခဝေယံသောမြတ်ဩရှိသာတော်မမသာသရေငါပြရှင်ရဲ့သာသနာတော်မှာယရိတံယောအယံသူဗုဒ္ဓိထေရောခြင်းသူဗုဒ္ဓိမတေသူမြတ်တရားတိရှိပါပဲဧတံဧသောသူဗုဒ္ဓိထေရောဧတရကံဘိက္ခုမမသာဝကံဘိက္ခုနံ အရဏဝိဟာရိနံယရိတံသူဗုဒ္ဓိထေရောဘိက္ခဝေယံသောမြတ်ဩရှိသာတော်မမသာသရေငါပြရှင်ရဲ့သာသနာတော်မှာယရိတံယောအယံသူဗုဒ္ဓိထေရောခြင်းသူဗုဒ္ဓိမတေသူမြတ်တရားတိရှိပါပဲဧတံဧသောသူဗုဒ္ဓိထေရောသူဗုဒ္ဓိကိုယ်တော်မထေကြသည်မမသာဝကံနံငါပြရှင်အဆုံးအမကိုလိုက်နာကြခုံသောအရဏဝိဟာရိနံအရဏဝိဟာရိနံ กิเลสตาเกตันရှင်းတဲ့စိတ်တန်းနဲ့နေလေရှိကြအကုန်သောဘိက္ခုနံယဟန်တော်ပေါင်းတို့အတွင်ဧကံဧကောအမြတ်ဆုံးအတော်ဆုံးအသာဆုံးသည့်ဟောတိဖြစ်ပါပေသည်လောတဒ္ဒနလိတော်ဆရာဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအာသမဏသူပုရိတေရရှင်သူပုရိမတေသူများကိုအရဏဝိဟာရဣရတေကဌာနေ အရဏဝိဟာရိဣရတေယံဒုနိုင်တပိတိကောင်းစွာမသိချင်းမြောက်တော်မူခဲ့ပါပေသတည်းအာမေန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 အာ
Mogalan Sajide, Yahana Jiri, Kirida Gene Sine Venijada, Mahola, look, Mizia, Chita. Bande Yahana Jay and Bayahanda must so very gilly that can be be. Amida Basine, Nido, so ye Bayahanda, Miomaso, Kirida cannot say neve, Nijabare. Dodo, Lubu di, Matin Nibo, the Chayana did need her to put to. Hello, two other landlords, a little shit. Arana, we hurry Bogo yet, Nijinga. Do ye singly the board harbor? Do ye seka? A song nebego, lo, on Shambi, lo, Nilishi, eh? A song nebego, so they got. That the one they yaw yaw. Mimi, ye, name who ten mujang, the child that the one they yaw yaw. They beat up Pimbantua. Go a jump, you be the child that the one, don't you be man domes loci. Elo need it and in your boat to shame. Who be in ye be me that I been a yazajo yawla, chila. In ye be me that I got shimmya, the widow of Gino Lolo. These are jung in a woga bamas of Bella, Chualara. Yawle la yo be in ye got me in the jumps of my pimmy. Edda duga gani, Nabu, my little cat, my baby. We look on Langa when meet up, Malibu. We look on Malay Jown at Langa a bit. Now when I got two children at Bogo, so I don't see two children at Bogo net door of Langariga near Pia, old man. Edit of Duma, Doga, Velo, who's a bit up. They bring out one need of Bab Jim. They bring out Yogozo and Nick. They bring out the end of the bring out Yogozo and Nick and Mr. Kang, Yogozo like Chanas and Nizzy Rock. Luendi Gonsu, you know, Badu, my Doka Bia, Macha Buso Bido, Luendi Gonga, Babido, Nida. Edo, Mimi Dihudo, Jamja, Durabato, Ma, was in yes, say, Mapshit. Mimi go, Ami Pu Bido, the Chaturi, Aquari, they you Bido, Ella Chana Sizi, Nile, Jumadoya. Eri a son of Bego, lo on Shangri, Nira Mude. Now Mimi, ye go my leve, go dang leve, pimba, londe, Nizemi object, Manebu.
အသက်သာခိုလုံးတဲ့နေခြင်းမျိုးဖြင့်လည်းပဲမိမိကိုယ်တိုင်မနေဘူးတဲ့အဲဒီလိုအစွန်းတဲ့ဘက်ကိုကိုယ်တိုင်မှလည်းပဲလို့အောင်ရှောင်ပြီးတော့နေတော်မူတဲ့အဲ့ဒါဟာအာရဏဝိဟာရီပါပဲတဲ့နောက်တကတရားဟောတော်မူတဲ့အခါကြပြန်တော့လည်းပဲပုဂ္ဂိုလ်တရားရောက်ကိုချီးမြှောက်ပြီးတော့မြှောက်ပင်းပြီးတော့ဟောတာမျိုးလည်းသူဘယ်တော့မှမလုပ်ဘူးတဲ့ပေါကလာဒိဋ္ဌံတရားရောက်ကိုဖိနှိပ်ပြီးတော့ဟောတာမျိုးလည်းသူဟောပြောခြင်းထဲမှာမရှိဘူးလေမြောင်း၍ဟောခြင်းရောဖိနှိပ်၍ဟောခြင်းရောအဲ့ဒီနှမျိုးစလုံးပေါကလာဒိဋ္ဌံမလုပ်ဘဲနဲ့ဓမ္မဒိဋ္ဌာနဓမ္မဒေသနာဓမ္မအတိုင်းသာလည်းဟောတော်မူတဲ့အဲ့ဒီလိုနေနည်းမျိုးဟာလည်းပဲဒါအရဏဝိဟာရခေါ်ပါလေနောက်တကချမ်းသာဒုက္ခနှမျိုးမှာအစ္ဆဒဒုက္ခနဲ့ဗဟိတဒုက္ခအစ္ဆဒဒုက္ခဆိုတာသမထဝိပဿနာတရားအားထုတ်စိတ်ချမ်းသာမှုကိုဦးစားပေးသွားဇာသမာပဝင်စားမယ်ဖိုသမာပဝင်စားမယ်និရောဓသမာပဝင်စားမယ်အဲဒီလိုသမထဝိပဿနာကိုအသုံးချသမာပအမျိုးမျိုးကိုဝင်စားချမ်းသာအောင်နေသွားတာကအစ္ဆဒဒုက္ခကိုဦးစားပေးအိုးကျောင်းကလေးကောင်းကောင်းရဖို့အဝတ်သင်္ကန်းကောင်းကောင်းဝေးရဖို့ဆုံးဆေးအဲ့ဒီပစ္စည်းလေးပါဖြင့်ချမ်းသာအောင်နေဖို့သူဒီဘယ်တော့မှမစင်းစားဘူးပစ္စည်းလေးပါဖြင့်အဓိကချမ်းသာအောင်နေတာကတော့အဲ့ဒါဗဟိတဒုက္ခပဲတဲ့သမထဝိပဿနာ၄ဇန်နေသမပတ်တွေနဲ့ချမ်းသာအောင်နေတာကတော့အစ္ဆဒဒုက္ခအဲ့တော့အစ္ဆဒဒုက္ခဗဟိတဒုက္ခနှစ်ပါးတို့တွေရှင်သူပုရိမထေရီမဟိရဒုက္ခဆိုတဲ့ပစ္စည်းလေးပါချမ်းသာရေးကိုအလေးမပေးဘဲစိတ်နှလုံးချမ်းသာရေးကိုသာအလေးပေးအစ္ဆဒဒုက္ခအဖြစ်နေတော်မူတယ်အဲ့ဒီနေခြင်းဟာလည်းပဲဒါအရဏဝိဟာရပဲတဲ့နောက်တစ်မျိုးကပုဂ္ဂိုလ်တယောက်ယောက်ရဲ့အကြောင်းအရာကိုရှောင်မရလို့ပြောရမယ်ဆိုရင်ဘုရားကပြောခဲ့တယ်တရားဟောတာပုဂ္ဂလဒိဋ္ဌံဘယ်တော့မှမဟုတ်ဘူးဓမ္မဒိဋ္ဌံမဟုတ်ပုဂ္ဂိုလ်အကြောင်းကိုရှောင်မရလို့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့မျက်ကွယ်မှာပဲဖြစ်ဖြစ်မျက်မှောက်မှာပဲဖြစ်ဖြစ်မှန်တယ်အကျိုးရှိတယ်ဆိုမှပြောပါလေမှန်ပင်မှန်သောလည်းပဲအကျိုးမရှိရင်မပြောဘူးတဲ့မှန်သောအကျိုးရှိသောစကားကိုပဲပုဂ္ဂလဒိဋ္ဌံပြောမယ်ဆိုရင်အဲ့ဒီနှစ်ချက်ရွေးပြီးတော့ပြောတော့မူပါလေအဲ့ဒါဟာလည်းပဲဟဲ့လားအရဏဝိဟာရပါပဲတဲ့အရှင်းဘဲမှာကိလေသာကင်း၍နေပေမဲ့ဟိုအပြောခံရတဲ့ပုဂ္ဂိုလ်ရဲ့ဘဲမှာကိလေသာကဟဲ့လားဖြစ်ပေါ်လာတတ်တဲ့အနေထားရှိတရားရောက်ကိုချီးမြှောက်ပြီးတော့သိပြောလိုက်ရင်အမြောက်ခံရတဲ့ပုဂ္ဂိုလ်ကမြောက်ပြီးဒါကိလေသာဖြစ်တာနေချပြောလိုက်ရင်လည်းဘာပဲလဲအနေခံရလို့ဘယ်သူမှကိလေသာဖြစ်တာအဲဒီလိုတရားရောက်ရဲ့အကြောင်းအရာတွေကိုဟိုမမှန်တာကြီးပြောနေမိပြန်ရင်လည်းပဲကိလေသာဖြစ်တတ်တယ်အဲဒါကြောင့်မို့လို့ဘာသူအကြောင်းကိုပဲပြောပြောမြှောက်ရည်လည်းမပြောဘူးနှိပ်ရည်လည်းမပြောဘူးအကျိုးမဲ့ဖြစ်မဲ့ဆိုရင်လည်းမပြောဘူးမမှန်ဘူးဆိုရင်လည်းမပြောဘူးအဲတော့သူ့အကြောင်းပြုတ်ပြီးတော့တခြားပုဂ္ဂိုလ်တွေမှကိလေသာမဖြစ်အောင်သူနေသွားတာအဲ့ဒါကိုဘာခေါ်လဲဆိုရင်အရဏဝိဟာရ။နောက်အရဏဝိဟာရတစ်ချက်ကဘာလဲဆိုတော့တရားဟောစကားပြောတဲ့အခါမှာအစဉ်တစ်ဖြင့်သူ့နှုတ်တော်ကထွက်တဲ့စကားလုံးတွေဟာချောမောပြည့်ပြည့်အဖုအထက်ဘယ်တော့မှမရှိဘူး။ဂိတသံတို့လည်းပဲမနှွယ်ဘူး။ချိန်မောင်းသံတို့လည်းပဲမရောက်ဘူးပေါ့။အဲ့ဒီလိုကြားရတဲ့အသံကဂီတလည်းမနှွယ်ပဲနဲ့ချောချပြပြအသံမျိုးလည်းမဟုတ်ပါပဲဂျိန်မောင်းတဲ့အသံမျိုးလည်းမဟုတ်ပါပဲနဲ့ကြားနာတဲ့လူတွေကတရားလားတရားလုံးသူ့ရဲ့အသံကိုဟောပြောတဲ့အသံကိုကျင့်နှက်ပြီးတော့သွားကြတဲ့အတွက်ကြောင့်သူ့ရဲ့ဟောပြောသံအပေါ်မှာနားထောင်တဲ့ပုဂ္ဂိုလ်တို့ရဲ့နားထဲမှာကိလေသာမဖြစ်ဘူးတဲ့အဲ့ဒီလိုဟောပြောပြီးတော့နေထိုင်သွားတာဟာဒါအရဏဝိဟာရပဲတဲ့နောအရဏဝိဟာရတခုကတော့သူဘယ်အရာဘယ်ဒေသရောက်ရောက်ရောင်းရအရကဘာသာစကားနဲ့ရောင်းရအရကဝေါဟာရ
young ya a yaga, delete, don't sango, sanjin bet, bero, madumalo, hoo. Young ya a yaga, delete, don't san, bada zaga, ohara, era rego, sanjin bet, loye, go makili da, ma pipi, me, eri a yaga, ludi makili da, pit twas ya, chong shit. Ho yaga, ludi, bazaga, bio, bio, oh, druya, and druzaga, bioja, rabe, so not only later. Oh, Dilu Tons and Chile, so let not only later. Era go, go say Demadrillo, go Yaga, the late Tons and Badazagane, Madai Sanglo, Sanjembe, Malo Babu, the Yauya, did that. My Yauya, Luru, eat the late Tons and it, Badazagago, a sender, Lisa Biro, Gentolo, Mudwara, Erilo Nijin, Tanya, Halebe, Gilida, Mapi, of Nijin Molo, Kore. Arana vihara adubuddhi madeyeta ayi chin eri adebe ache apyan ko arana vibhinga tho so pi lo thautdo ji ma myat saw bhaya ache ho do mu ba le arana vibhinga thautdan dubuddhi made ka do ko ne nong ne kat pi lo era ko tu bawa khyi ti chao lon chin thong do mu twa da ဘုရားရှင်သာသနာတခင်မှာဒီတယောက်သေးပဲဒီအကျင့်မျိုးထူးထူးချွန်ချွန်ကျင့်လို့အဲ့ဒါကိုဣတတေအောက်စတင်ဆိုပြီးတော့ထူးချွန်ပွဲပေးပါဣတတေကံဘေခဝေမမသာဝကနံအာရဏဝိဟာရီနံဘိက္ခုနယရိတံသူဘူတိဘေခဝေယံတော်မြတ်ဝရှင်သာတို့မမသာသနေငါဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်မှာ ယေရီတံယောအယသုဘူတိဒေရောတောသူဘူတိခေါ်ရမထေသောတိမမသာဝကတံငါပြရှေကိုရောမြတ်ဤအဆုံးအမကိုလိုက်နာကြအကုန်သောအာရဏဝိဟာရိနံသူရဝန္တို့ရဲ့တဏ္ဍမကိလေသာမဖြစ်အောင်နေတံကျင့်သုံးတော်မူလေရှိကြပေကုန်သောဘိက္ခုနာယဟန်တော်တို့အတွက် เอกันเอโกอเมนสงอตอสงอตาสงที่ฮอดิဖြစ်ပါပေသည်လို့သန္တနလူတော်ဆံဖြစ်တော်မူသောဘုရားသဗ္ဗညုတိအာသမဏံသူဘူတိထေရန်ရှင်သူဘူတိမထေကောအရဏဝိဟာရီဣတတေကဌာနေအရဏဝိဟာရီဆိုတဲ့ဣတတေရတုနိုင်တပေသိကောင်းစွာမသိချင်းမြောက်တော်မူခဲ့ပါပေသည်တည်း Arana vihari inga shippa Laina chen thong miro nere dweja Mimi ye tana mada yahanda pshippi vulu Kili ta ma pshippa ure dadre so cho siya mshiv Toto mimi ni chen ta nyinga loka gu San chen pe malu pene alayte nini nini dweja re dweja Ni dweja dweja Madhu mama Chen du budi madhigo chong piu lu Tu pa wanchin si jare dekarama Madhu ma akudu ma pshippu Era Arana Vihari so Biro Irate Bir. Now Yaro Mude Irate de Kuga Deki Niya Irate Irate Nabuya Deki Niya Suraga Momieto Lukan Poku Momieto Lukan Chimchi de Gargamado Yet Bizigo Lukane Momomia Lukan. တခြားတခြားယဟန္တာကြီးတွေကမုံမုံမြတ်မြတ်ပဲအလူခန္ဓာပဲမဟုတ်ပါလားလို့စောစောဆရာရှိတခြားယဟန္တာကြီးများနဲ့မတူဘူးဥပမာအရှင်သာရိပုတ္တရာမထေရကြီးတွေတပါးသောသူတို့လှူတဲ့ပစ္စည်းကိုအလူခန္ဓာမဲ့ကြရင်လှူမဲ့ပုဂ္ဂိုလ်ကပြင်ထုံးစင်ထုံးလေးမှာရှင်သာရိပုတ္တရာကဘာလုပ်လိုက်လဲဆိုရင်မင်းနဲ့ပိုင်းလောက်ကလေးနိရောဓသမဘတ်ကိုဝင်စားလိုက် ပြင်းစင်းလို့ပြီးတာနဲ့နိရောဓသမဘတ်ကထတာနဲ့ကအာငိုက်ဖြစ်အောင်အဲ့တော့သာရိပုတ္တရာမထေရရှိအလူခန္ဓာခန္ဓာဘယ်လိုလဲလို့ဆိုတော့နိရောဓသမဘတ်မှာထထပြီးတော့လှူခန္ဓာအဲ့ဒါဒကာရမအတေကိုချီးမြောက်တာတဲ့နိရောဓသမဘတ်မှာထခိုက်ပုဂ္ဂိုလ်ဟာလှူရရင်ကောင်းကျိုးအသင့်ရှိအနန္တပေးတာအဲ့ဒီလိုချီးမြောက်ပြီးတော့နိရောဓသမဘတ်နဲ့အလှူခန္ဓာဒါလည်းပဲဒေခိနေရပါ ສະລົງຕະລົງແທ້ລູຕ້ອງຢາແດ່ເອກະເດຄິເນຍາມົມຍັດຕໍອະລູກັນດີລູຕ້ອງປ્યો ລູຢາດາເບເມທຸບຸດິມະເທຈາດໍຕະມິໂອຜິດຕໍ່
Chedari Bodo Niroda the Maba Wenzara Mahogu Meta Zango Wenzara Muda Meta Zango Mahuenza Vene Ashendubu di Alumakan Budo Bissimshi Mizuga Midi Bissi Lulu Tau Yi Lit the Quebec Kaka Any Bogo Wataiga can be the Lani Dom Ashendubu diga Meta Zang Wenzara Buni Meta Namu Damyoga Eri Tawi Domi Sadigo Sekame Bogogo Odita Meta Po Biro Sawensata Nambiro Masejawala Ananda Dado Ananda Anodita Meta Po Biro Meta Sawensata Ero Biesi Alu Kalade Chema Shindu Budiga Meta Sama Tabida Pinibi Agobe Lukanta Meta Loyu Lukandi Meshibu Ancient show be the soya yen leve, laune ancient your malone ancient my yard, yellayen any ingo meta vepo. Be the mananda said, Yalananda, that one meta po. Meta gen leve, ascend the bed, lily with soya look, sonka. Maybe young man diga, leve, babel, ludomiago, meta go, pamia be my luca. Eraja, she do booty, metega, dehi niya. Momia de a Lugan Pogo so re, Buego, Eddie Medan at Lucano, ya. Era rather than a dance in your hand of my two gentlemen, Checa, Eddie Jebe, Medan at Lucayen, a Gobega, Era, Wondo Hombo, Mabjibu, Chui Leve, Mateno, the Garamado Leve, Luya, Dayada, Chosi, Go, go, Luda, the Garamago, Jesus, Saya, Lay, Yaldi, Sovino, Ashendubu, dear. Eddie Meta Vihari Gunaga Arana Vihari Guga Meta Vihari Meta Ne Nishin Tanyengo Leva Payashi Itate Bire Napoya Itate Gambekawe Mama Dawagana Meta Vihari Nam Domo Yena Deki Niyana Bhikkhu Nayari Dantu Budi Thera Make away your hand on your ocean that do mama that the name of Jessin Goromia yet that an adoma. Yet he done your ya do booty, dear ocean do booty, mate to me at the anti-shibabe. It is all do booty, dear old Eddie do booty called a mate to me. Mama that I can have Jessin Goromia, so mago, like Nara Muja Gonda. Meta we hari na meta jen ne le si ja ve gong da. Deki ne ya da meta san pwa bida mom ya de alu khan chen chen. Dekara ma de ya bisi go alu khan le si ja ve gong da. Bekhu na ya no bong do re ega ego amya song ba ve lo. Bhagawa bong do chong ba de ya pa ya chen. Koro miya di adaman dang tu budi dhiran chen tu budi mathe go. Meta Vihari Itade Gatane Meta Vihari Itade Yadu Night Tomo Yadeki Niya Itade Gatane Mom Yadda Lugan Boko Ye Niya Mamiya Song Sore Itade Yadu Night Tape De Kaung Swamadwe Chimyao Do Mukhe Bhabe Thati Itade Napoya Arana We hari meta we hari irade na bwa yara mure tu bhuti mathe pho lonli pi do kaba ta thain budu mudra myat saw bhaya shin let the do kala budu mudra myat saw bhaya ma pwe mi han ta wari shwe myo daw ma tu ha pinya dat uddesa bhyamana mahavala myo Odisa, Jamana, Mahadala, Sura, Yesile, Bore, Amule, Miade, Pinyaleta. Do ye edi boa, Homa, Gara, Pinyaga, Badana, Pietade, Dina, Widana, Paragube, Wida, Gombo, Maduga, Paragum, Yon, Duga, Tat. Do now like a bow of the bed. Allow, leave down it, lead out shit. Little no go, oh, choke beat up, do that, that we are the one, then be it. Hamdawari, Manning and Levehella, Begu,
Mom Shemia Lomo Ucho de Kidoga, the Handavari Koga Handavarido, Amaravarido, Kidu Marido. She Piari Piari Leteka, Mizima Didama, she gave Ude and me hung. But the mother of a young, my boy, me, my tea, the tea, we don't go that, the beat, lay down, bidding it, then below, a jig, a jig, low, nida. Lila, a kama, nine, chocho, a song, dang, pom yo, on Lila. Bidding was a song, nine, chocho, Lila, a kama. Do by the pope of the little sort of. Tea, do, we did do, laran, a date, though. Bidding though, mama. Iru Bida, Yazu Bida, Vama Bida, Eri Bida, Long Jama, and Nitara, Madu Bida, good thing in the end, and Nimadu. Nui Kanga, who lay Hega, Niri Pujane, Butade, Jubia, Erago, Ye Bido, Yegale, Saint Bido, Noa Chuila de Akama, Ye Saint Taro, Totali Nunyana, Noaga, Wachi. Why in a Bayana, my lamentable Yubia Suda, General Blaube Wawa, Machinia? Eri Yubia Wava Jigo, Nuaga, Mu Cha Jenga, Madana, Ayada Lamashido, Twibli. Eri Nova Bido, Twibide, Yubia Wabago, Bredaji, Kobi, Nene Baba, Waji, Bayana, Mamashi. In a Ubamaga Blau Gondo Suda, without no more, a son so lila. Nuawa bido twi lai de edi nuawa balu be de ayada bhama ma twi anetara ma twi bu so ra ma kai anetara sha chan so he so bi ra chi de pisi de akon san tha bi ra tu de bi ba 4000 4000 ne adu ru yit thai lut ta bodho modara bhaya ga ma pwen thi khe ma tu lo ga anetara thwa sha ra yue jet do alon kaung be Payaga Mabuendira Jungalu Shayare and Itaji is a guidance body. Lanyon Seya Maya. Yale lay down it. Himodama Nini don't know Loka, Machaka, Brumodra, Yasavia Puen. Yashin Goro Miaga, Tata Loka, Gutanine, Dinje, Masamsha, Domu, Chow Changi. Chira Mudo Brumodra, Payashin, the Eddie. Yadili Dorema, the Yachin Nidabu, Tatira, Yadili Namega, Nanda Yadi Nanda Yadi Dorema, the Yachin, Badwellens, and Nitara Shabu, Satan of Kame. Era Solosi, the Yadina, Yadi, lead on, Nanda Yadina, the Yadi Bong, lead on, Babaya. Chimya me so bido, Payasin, Goramia, Badu Modra, Paya Nanda Yadina, Yadi, lead on, don't need it, Himodago, Chua Dwar. Don't need it, down the Yamiasa, Paya, Yaho, Payanet, Payasin, Goramiago, Lele, he who chose so bido, Erima, Nia Pit. Nana Yadiga, the be lead on. Lira will be on it, Payane, Titan, Nea Pijaya, meh. Hello, Bimle, do him on that she needed. You stole it, Bunnego, son in law, a cold cool beetle. Payashin, Goramiago, Bunkin beetle, Buzoya, meh. Oh, yeah, they lay down, lay down, cool it, Bunka, Sensati, Blum Yamle, him on down. Adi Bunkin, ye can beat up, Payashin, Goromia, Eddie, mother, then though. Yet they lay down, what does she that they did? Who can beat up Yashin Goromiago, Edima, did these on Kacha? And I think also, not yet they lay down, no Buzu Jara. Biloma Yasabia Goromiaga, dear dinner, do the very. Napaya Gino Javi, Sorekama. Badanara go Paya to Sure Gino Luda, Mabidebu, Mangale Gino Map, she always so beat up. But the mother of Yashinga, Banga Rodigo, Ben Lake, Banga, the thing to have him on down. Banga Rod, the thing to Jala, Lever, Leopa, on my Bankin, the Yari, beat up. Champion would be already at Doma, Connayet, or the Rinzo Mabia. Yana Banga, the thing, Connayet, Rinzo, Connayet, Lum, Yuzu, Lujari. Jaziri.
ဒီလောက်လေးတော့ကဘုရားနဲ့တန်ဃာတော်တို့ကိုလှုပ်ကျွေးနေနေတော့မှာအဲ့ဒီနန္ဒဆိုတဲ့ယတိလေးကဘုဒ္ဓမုဒ္ဒရာဘုရားရှင်ရဲ့ရှင်းနာမှာတဲ့တဲ့တိုင်းပြီးတော့ဘုရားရဲ့မျက်နှာတော်မော့ဖူးပြီးသူကဗုဒ္ဓနှုတ်သတိလုံးနေတယ်တဲ့ခொနည်းရဲ့ရေလဲမချိုးဘူးအလေးပေါ်လဲမသွားဘူးအကျဉ်းကြီးကျင်းငယ်မသွားဘူးစားလဲမစားဘူးအိတ်လဲမအိတ် ခொနည်းမြကလာပါလုံးဘုရားဖူးပြီးတော့ပီတိနဲ့သူအဲ့ဒီမှာချင်းကုန်ကျန်ကလည်းအကျန်သောကံကတသိန်းကိုဟောတပည့်ယသိ၄ကောင်း၄ကောင်းတို့ကတော့အဲ့ဒါပြုစုကြလှုပ်ကြေးကြဘုရားရှင်ကိုယ်တော်မြတ်ကိုလည်းပဲပြုစုလှုပ်ကြေးအဲအစားမစားဘဲနဲ့မအိပ်ဘဲနဲ့ပီတိနဲ့နေနေတာကတော့အဲ့ဒါနန္ဒယသိတယောက်ပဲအဲ့ဒီနေရာမှာပဲမြတ်စွာဘုရားဟောသွားတာဒုရုဆန်းဆန်း ဘာဝေဟိဗုဒ္ဓနုဿတိဘဝနာနမနုဒ္ဒရံအိမံသတိဘာဝယိတဝါနာပူရယိသတိမာနတံအဲ့ဒီမှာဟောဘာဝနာနမနုဒ္ဒရံဘာဝေဟိဗုဒ္ဓနုဿတိဘဝနာနမနုဒ္ဒရံဘာဝနာနသမထကမထ၄၀တို့အတွင်အနုဒ္ဒရတုမရှိမြတ်လာစွာသော ဗုဒ္ဓနုဿတိမယကောဘာမအောင်မြင်ခြင်းဆိုတဲ့ဗုဒ္ဓနုဿတိဘာဝနာကိုဘာဝေဟိပွားများပါလောသမထကမ္မထ40မှာအမျက်ဆုံးဖြစ်တဲ့ဗုဒ္ဓနုဿတိဘာဝနာကိုပွားများကြအဲ့ဒီမှာပြောတာအဲ့ဒါဘာဖြစ်မလဲဆိုတော့ဘာဝေဟိဗုဒ္ဓနုဿတိဘာဝနာနာမနုဒ္ဒရံ ဘာဝနာနသမထကမ္မထ40တို့ရဲ့နုဒ္ဒရာမြတ်ဆုံးပြည့်တဲ့ဗုဒ္ဓနုဒ္ဒတိဘာဝနာကိုဘာဝရိတ်တဝနာပွားများကြရတဲ့အတွက်ကြောင့်တေတုံမာကသင်တို့ရဲ့မာနသစိတ်သေးကကြံတာတဲ့အကျဉ်းစီမှန်သမျှစိတ်ကြံတဲ့အကျဉ်းစီမှန်သမျှသည်ဘုရားရှိသတိပြည့်စုံပေလိမ့်မယ်လို့သာတာလည်းလူတော်ဆရာပြတော်မူသောဗုဒ္ဓမုဒ္ဒရာဘုရားရှင်ကိုတော်မြတ်သည် အဝါစကရုဏာရှိတမိတံအဖြင့်ဟောကြားတော်မူခဲ့ပါပေသတည်းသာသနာ့ဘုရားဘာဝေဟိဗုဒ္ဓနုဿတိဘာဝနာနမနုဒ္ဒရံဆိုရဲဗုဒ္ဓနုဿတိဘာဝနာပွားဗုဒ္ဓနုဿတိရဲ့စွမ်းရည်ကြောင့်ပူရိသတိမာနတ စိတ်ထဲကျန်စီတဲ့အကျံခေါင်းနေအလုံးပြည့်စုံလိမ့်မယ်ဗုဒ္ဓနုဿတိဘာဝနာပွားလို့ရင်ဘာမစိုးကုန်လုံးပြည့်စုံအောင်မြင်လိမ့်မယ်ဆိုတဲ့ဇကားဟာထေရအဘဒံလာရှိတဲ့ဇကားခါအဲ့ဒီသူဗုဒ္ဓမထေရဲ့အဘဒံမှာဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားဟောသွားတယ်အဲ့တော့ဒီနန္ဒယသိလေးကခொနည်းလုံးလုံးဘာလို့နေတယ်လဲဆိုပရိသတ်ကြီးအဖြေကရှင်းတယ်ဗုဒ္ဓနုဿတိလုံးနေတာ သူမှာပါရလဲဆိုတော့ဗုဒ္ဓရမဏပီတိအဲ့ဒီဗုဒ္ဓရမဏပီတိဟာသူ့အတွက်အစအဟာရကိစ္စကိုပြီးနေတာခொနည်းရဲ့လုံးသမင်းမစပြီးတော့မှာမြတ်စွာဘုရားကိုရောမြတ်ကခொနည်းရဲ့စီးတဲ့နေ့မှာဂိုင်းဟောဒီနန္ဒယသိနဲ့ယသိပေါင်း၄000တို့ခொနည်းရဲ့ပြုစုလုပ်ကျွေးတဲ့ကောင်းမှု တို့သံဃာတသိန်းနဲ့ဘုရားအတွက်ပန်းအခင်းကြီးခင်းပြီးတော့ပူဇော်တဲ့ကောင်းမှုအဲ့ဒီကောင်းမှုအတွက်အနုမောဒနာတရားဟောဆိုပြီးတော့ဗုဒ္ဓမုဒ္ဒရာဘုရားကကိုရောတိုင်းမဟောဘဲနဲ့ယဟန်တော်တပါးကိုတရားဟောခိုင်းအဲ့ဒီယဟန်တော်တပါးကဟောလိုက်တာပိဋကသုံးဘုံကိုကောင်းငင်ကနေမြေကြီးထောင်ပြီးတော့သွန်ချသလိုပဲဟော အဲ့ဒီအရှင်မြတ်ရဲ့တရားဟောဖို့ကိုကြီးပြီးကြီးညိုပြီးတော့ငင်းပြီးတော့နေတာသုဘုတိဖြစ်လာအံ့သောနန္ဒယသိမြတ်စွာဘုရားကိုရောမြတ်ကိုတော်သူသူရုပ်တရက်မေ့သွားတယ်ဟိုကိုရောတရားဟောခေါင်းလုံးတော့နောက်ပြီးတဲ့အဲ့ဒီအရှင်မြတ်ဟောလို့ဆုံးတော့မှမြတ်စွာဘုရားကိုရောမြတ်ကဟောတယ် မြတ်စွာဘုရားကိုရောမြတ်ဟောတဲ့တရားကြတော့အဲ့ဒီသူဗုဒ္ဓအလောင်းလျာနန္ဒယသိကစိတ်ဝင်စားတော့ဘုရားကိုရောမြတ်ရဲ့အပေါ်မှာအာယုံမရောက်ဘဲနဲ့ဘုရားရဲ့ရှေ့တွဲ့အဖြစ်နဲ့ဟောသွားတဲ့ကိုရောအပေါ်မှာအာယုံကစွဲကြံနေရတာဘုရားတရားတွေသူဘာမသိ
Hello, Pieta. To a Baswan or a lesser, Diga. Gunaga Biotare, Yichin and Dime, Horamuri, Diaha, Dama, Ditana, Dama, Ditanabe. Dama go away, Yinone, Dama, Dime, Hore, Mugu, Jamaba. Namida Zagaloni, a chomo, Bibi, Bido, Diana, Biova, Lunchi. Nabido, Dida, Bana Zagari, Ne, Eda, Biodora, Dia, Alonji, Limbiata, Shilin, Bido, oh, Ericuro, Gedu, Nadia, Hokone, Pogo, Dia, Pichina, Tui, Bido, Togoro, Gino, Nimida, Neve, Payan, Horamure, Diago, Dubi, Dwabi, Payan Bole, Ayomaya, Ogoro, Payashe, Diado, Releve, Simia, Yasabia, Diado, Song, Guaro. Nanda Yadi Ma Daba Yadi Bao Li Dao Li Dao Alo Adwakino Yahana Pit Yadi Li Dao Li Dao Yahana Pit Dwabido Masia Yadiga Jani Gera Sia Yadi Yi Bajo Janale Apiga Jani with the Yare Simo is Alo Jani Gera The Yanaro Nani the Sega Hugurosi Yawni the Payade Yare Simi Yaw Era Jani Gera ဟောလေးသောင်းလေးတောင်ကိုဘုရားကအေးဘေကုခေါ်လို့အကုန်လုံးမုန်းစေခြင်းစာကြီးပေးပြီးသားနန္ဒယသိမဒဘယသိပေါင်း၄သောင်း၄တောင်အလုံးအသဝကင်းလို့ယဟနာဖြစ်တယ် Yadi Lidang Lidang, I end up Jay Dwabido, Masia Yidiga, Jenny Gera. Sia Yadi Yi Bajo Janale, a big guy, Shinny, with the Yare Simo is Alo Jenny Gera. The Yanaro Nani, the Sega Hugurosi Yawni, the Payade Yare Simi Yaw. Era Jenny Gera. Oh, Lidang Lidang, Wapayaga, E. Biku Kolo, Ogonglo, Mose Jinza Yi Babida, Bekiashi Basimida. Oh, Danga Lee Dong Joji, him on the Madagara Sisi Gagapi, TDG, the Altecha. Piro, my Yasavia Goro Miago, Habwele Dingabi, Madio de Janiva Bolas of Biroma, Yode Di Yabi, Payago, Show Me Daga, Yasavia, Deano, Blaugone, Baba Baba Sure, Migo Mohogu, Payashiga, Deyan Hodware, Guro, Pelu Yichini, the Chibiro. Hello, Guru Rombaya, Eri Guru Dwami, Payante Yabama Mohidua. You know, Yasavia Shimyat, Eri Guru Be, Quatia Honiga Dinizo, Arana, we Hari Bogu, Ye Enga Shepago, Erima, Payaga Shimyat, Eri Bogu, Arana, we Hari Bogu. We don't live at a Mimabia, Lukaye. Metta san wen san bi ma lu kan ne de jaw mo lo metta vihari do mo dekhi niya poggo be ehri shi ga tya ho twa de poggo ye gung jesu bhaya ga chin mon bi lo e de de na pwa ya vihari na myo ne ni le shi de poggo chaung pyo do ma myat saw bhaya de bi lo bhaya shin ye tya ho ni de kala ma ehri ko ro chaung sin sa ni da ne tya de sai ma yauk pa phit da thik khan khwan lat daw mu ba ညာဆောင်ဖရခွင့်ပြုနိုင်မယ်ဆိုရင်တပည့်တော်ဒီကနေ့ဟောဒီမှာပန်းမွေရာခင်းကြီးတတော်လုံးလောက်နီးနီးခင်းပြရတဲ့ကောင်းမှုခொနရဲ့တို့ကာလပါလုံးပြုစုလို့ကြွေးရတဲ့ကောင်းမှုခொနရဲ့တို့ကာလပါလုံးဗုဒ္ဓနုဒတိဘာဝနာပွားဖရခုံကြီးစုကိုဟောဒီမှာအောက်မေ့ရတဲ့ကောင်းမှုအဲ့ဒီကောင်းမှုတို့ကြောင့်ဖရတပည့်တော်သည်နောင်ဖရတဆူရဲ့လက်ထက်မှာ အဲ့ဒီကိုရောရရှိတဲ့ဣတရေဘွဲ့နှမျိုးကိုရပြီးအရဏဝိဟာရိမေတ္တာဝိဟာရိသမဟောဒက္ခိနေယဣတရေဘွဲ့ရပြီးတော့နောင်မယတဆူဆူရဲ့သာသနာမှာယဟန္တာတပန့်ဖြစ်ပြီးတော့နိဗ္ဗာန်ရွှေပုံခေါ်လုံးမရစေလို့အဲ့ဒီမှာဆုတောင်းတာသူကကြံနေခဲ့ကြံနေခဲ့တော့မြတ်စွာဘုရားကိုရောမြတ်ကလည်းသူတောင်းတဲ့ဆုကိုဘုရားကိုရောမြတ်ကလည်းပဲ ပြေတော်မူလိမ့်မယ်လို့ယုံကြည်ပြီးတော့အဲ့ဒါဆူတောင်းပြည့်မယ်အကြောင်းဆိုအနုမောဒနာပြုပါတယ်။ဘာကြောင့်ဆူတောင်းပြည့်တယ်လို့ဆိုတော့အခြေခံကဗုဒ္ဓနုဒတိပဲတဲ့။ဘာဝေဟိဗုဒ္ဓနုဒတိဘာဝနာနမနုဒရံ။ဣမံသတိဘာဝယိတဝနာပူရယိသတိမာနတံ။
ဘုဒ္ဓနုဒတိဘာဝနာနုသမထကမ္မထုတ်၄၀ရွေနုဒရဏတုမရှိမြတ်လာစွာသောဘုဒ္ဓနုဒတိဘယကုံကိုဗံပံအောက်မေ့ခြင်းဆိုတဲ့ဘုဒ္ဓနုဒတိဘာဝနာကိုဘာဝေဟိဘာဝေယတာပွားများတော့မူကြကုန်လောသမထ၄၀မှာအမြတ်ဆုံးဖြစ်တယ်လဲဆို တလုံးလောက်ပဲစဉ်းစားကြည့်လေအဲ့လားဘုဒ္ဓဆိုလို့ရှိရင်အဓိပ္ပာယ်ကပါသစ္စာ၄ပါးတည်တော်မူသောဘုရားဆိုတော့ဘုရားဂုံကိုဆင်ခြင်တာကသစ္စာ၄ပါးကအလိုလိုဆင်ခြင်ပြီးသားဖြစ်အရဟံဆိုလို့ရှိသံသရာစက်ကိုဖြတ်တော်မူသောကြောင့်အရဟံပရိစ္ဆေသမုပ္ပါဒ်ကိုဆင်ခြင်ပြီးသားအလိုလိုပါတယ်အဲ့ဒါကြောင့်ဘုရားရဲ့ဂုံတော်တွေထဲမှာ ခန္ဓာအရဏဓတ္တိစရိကအကုန်ဝင်နေတာဖြစ်ခြင်းကြောင့်ဗုဒ္ဓနုဒတိသည်တမထရကတမထရဲမှာအမျက်ဆုံးတမထအဲဒီအနုတ္တရတမထကိုပွားများလို့ရှိရင်တဲ့ဘာဖြစ်ဣမသတ္တိဘဝရိတဝနာဣမသတ္တိဗုဒ္ဓနုဒတိဆိုတဲ့ဘာဝနာကမ္မထံကိုဘာဝရိတဝနာပွားများကြရတဲ့အတွက်ကြောင့်တေသိဣ နာဒယသက်ကိုဗုဒ္ဓမုဒ္ဒရာဘုရားပြောတာကတေသိဣသောမောယနာတေတုံမှာကံသင်တကားဓမ္မပေါင်းသူတော်ကောင်းတို့ဣမာနသစိတ်လေးကကြံထားတဲ့အကြံကောင်းမှန်သမျှသည်ဘုရားရိတ်သတိကောင်းစွာအကုန်လုံးပြည့်စုံကြပေကုန်လိမ့်သည်ဘုရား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 ဘ
ကြီးကိုဖြစ်သည်ကဘာတသိမ့်ကြအဲ့ဒီကဘာတသိမ့်တို့ကာလပတ်လုံးအပယ်လေးပါမလာပဲနဲ့လူပြည်နတ်ပြည်အပြန်ပြန်ချင်းလေးကျဆာနတ်ပြည်မှာတရားမင်းခေါ်နေခြင်းစေတရားမင်းဘယ်နေခြင်းစေတရားမင်းဘယ်နေခြင်းအဲ့ဒါတွေပရိသတ်ကြီးထားလိုက်ကြတော့ဂေါရမမြတ်စွာဘုရားကိုရောမြတ်လက်ထက်တော်ကာလကြတော့သူ့ဘယ်မှာလာပြီးတော့မွေးဖွားတော်ဆိုလို့ရှိ သာဝတိယံသာဝတိကိုလည်းရွှေမြို့တော်ကသုမနသတိသိနောကေသုမနသတိရဲ့အိမ်မှာနေပါတော့ဖြစ်လာခဲ့တယ်။သာဝတိမြို့သုမနသတိအိမ်မှာဖြစ်တဲ့ဒါကဒါပဲပြောတဲ့သေချာစစ်ကြီးတော့သုမနသတိဆိုတာအနာတပိန်ရဲ့ဖခင်အဲ့တော့အနာတပိန်သတိနဲ့သူနဲ့ကညီအကိုလာဖြစ်တာ သာဝတိမြို့ဇေရဝံကျောင်းတဲကြီးကိုတိဆောက်လူတန်းနဲ့အနာတပိန်တတိကြီးရဲ့ညီငယ်ဟာဟောဒီသူဗုဒ္ဓိတတုသားပဲတဲ့ဟိုတော့ကနန္ဒရသေယခုဂေါရမဘုရားလက်ထက်မှာသူဗုဒ္ဓိခေါ်တဲ့တတုသားသာဝတိမြို့ကဇေရဝံကျောင်းကြီးတကအနာတပိန်နဲ့ညီအကိုအနာတပိန်ရဲ့ညီတော်တဲ့သူဗုဒ္ဓိဒီလိုလာဖြစ် အနာရဘိသတိကမြတ်စွာဘုရားတဝါရပြီးရာဇဂျိုရောက်ရာဇဂျိုကအနာရဘိဤရောက်ပါတော်မူတဲ့ရာဇဂျိုသတိကရောက်ပါတော်ဆက်တဲ့ရာဇဂျိုသတိကဘုရားကိုယ်တော်မြတ်ကိုနေချင်းပြီးကြောင်း60လှူဘုရားရှင်ကိုယ်တော်မြတ်နဲ့တန်ခါးကြအိမ်မှာဆုံးကအဲ့ဒီအချိန်နဲ့အနာရဘိရာဇဂျိုရောက်တာနဲ့သွားကျုံတော့အနာရဘိဟာဘုရားရှင်ကိုယ်တော်မြတ်ကိုရာဇဂျိုမှာတွေ့လိုက်ရတယ်စောစောစီးစီး တွေ့ပြီးတော့တရားနာသောတာပန်တည်လဲပြီးရောဩငါဘဝတန်ត្រာရှီလျားစွာသောအဆုံးမမြင်တဲ့တန်ត្រာခရီးကိုတိုင်းတိုင်းတိတိတသက်မှတ်မှဖြစ်အောင်လုပ်ပေးတဲ့ဘုရားကျေးဇူးတင်တယ်ပုရုဇင်ရဲ့ဘဝတန်ត្រာဟာဆုံးရှိဘူးကန့်တတ်ချက်မရှိဘူးသောတာပန်ရဲ့ဘဝတန်ត្រာကကဘာ 3000 တထောင်အများဆုံးပဲအဲ့ဒါကြောင့်ရှီလျားစွာသောတန်ត្រာကိုကန့်တတ်ချက်လုပ်ပေးကျေးဇူးတင်စရာကောင်းတယ်ဆိုပြီးတော့မှ ဘုရားသာဝတိပင့်ပြီးတော့ဇေရဝံကျောင်းကြီးဆောက်တာ
အလုံးကြီးကြီးကျယ်ကျယ်ခန်းခန်းနာနာရေစိတ်ချပွဲကြီးကျင်းပါတော့အနာတပိန်ကြီးညီတော်တဲ့ဂုပြောထားသောသူဗုဒ္ဓအမျိုးသားလည်းပဲရေစိတ်ချပွဲမှာတက်ပြီးတော့သူလည်းတရားနာအဲဒီကြောင့်ရေစိတ်ချပွဲကြီးတရားနာရင်တဲ့မြတ်စွာဘုရားဟောတော်မူသည့်တရားတန်ခါတော်တွေဇေရုံကျောင်းကြီးတဲ့ကျက်တိရှိရှိသတင်းသုံးကျင့်သုံးတော်မူကြပုံတွေကိုကြည့်ပြီးတော့မှရေစိတ်ချပွဲလည်းပြီးရောသူဗုဒ္ဓသည်အဲဒီဇေရုံကျောင်းမှာမြတ်စွာဘုရားထံခွင့်မှမိတော့ယဟန်ဝဋ္ဌာကျောင်းရေစိတ်ချပွဲမှာယဟန်ဝဋ္ဌာအနာတပိန်ရဲ့ညီသူဗုဒ္ဓလဘေယဟပန္နေဘဂဝါတော်တန်တိကေပပိသံလဘေယံဥပသမတံဇေရုံကျောင်းတဲ့ရေစိတ်ချပွဲပြီးစီးတဲ့အခါမှာဗန္ဒီဘဂဝါဘုန်းတော်ကြီးတော်မူတဲ့အိုမြတ်စွာဘုရားအဟံတပိတော်သူဗုဒ္ဓသည်ဝါကျောင်းတကားရဲ့ညီတော်တဲ့သူဗုဒ္ဓအမျိုးသားဟာ ဘဂဝါတော်သန္တိကေဘုရားရှင်ကိုရောမြတ်ရဲ့ထံတော်မှာဘဗေဇံရှင်သာမဏေဖြစ်ကဥပသမဏယဟန်ဖြစ်ကလဘေယံရရှင်မှာတော့ဒီဘုရားလိုဘဂဝါတန်ဖုံးတော်ချုပ်မသခင်ဘုရားရှင်ကိုရောမြတ်ကအဝါစာရွှေနေတော်ကြံအောင်လျှောက်ထားရှာလေသည်တည်းအာမင်ဘုရားကျောင်းရေစိတ်ချပွဲပြီးဘုရားတရားဟောရလိုကြောင့်ခွင့်တောင်းတော့ကျောင်းတကားလည်းဖြစ်သောတာပန်လည်းတည်ပြီးအကိုကြီးအနာတပိန်ကငန်းကြီးငါကျောင်းရေစိတ်ချပွဲကြီ
Alatha ko bhagavata tandike pabhisan alatha upadhamadam. Bhagavata tandike sviran shri chau kengavna munira pyashin koramya yathanama. Tubhudi kumaro tubhudi koram yodhati. Pabhisan shimpiko upadhamadam yana zekhuna tvatika kumasimyang ne jahan jiko. Alatha ko alatham iwa. ကောင်းစွာမသွေးရရှိတော်မူခဲ့ပါပေတည်း။သာသနာ့ဘုရား။ဆေတော်ရွှေချောင်းတဲ့ယဟန်ဘဝကောင်းကောင်းရဘုရားရှင်ကိုရောမြတ်ဓမ္မကမ္မထံတောင်းဘုရားရှင်ပေးတဲ့ကမ္မထံတရားကိုတဲ့ဆေတော်ချောင်းရဲ့ရှင်တော်ကတိုက်ပြောရင်အနောက်တောင်ရုံရုံမှာတောအုပ်ကြီးရှိတယ်အန္တဝနခေါ်တဲ့တောအုပ်ကြီး။ အဲ့ဒီတော့အုပ်ကြီးထဲမှာသွားရောက်ပြီးတော့တရားနှလုံးချင်းသုံးတာခက်ခက်ခဲခဲပင်ပင်ပန်းပန်းကျင့်ရတယ်လို့မရှိဘူးတဲ့ဝေဒသုံးပုံမှာအနှစ်ရှာမရလို့ဆိုပြီးတော့အနှစ်တာရရှာဖို့ရသူသည်စတင်ခဲ့တာလွန်လေပြီးသောကဘာတသိန်းကဘောရမဘုရားရှင်ရဲ့သာသနာမှာသူသည်အနှစ်တာရရသွားပြီအဲ့ဒါကိုအဋ္ဌကရာမှာတူလေးပဲ အာသမသူပုတိထေရရှင်သူပုတိမတေသူမြတ်သည်နာစီရိနေဝမချမြင်တဲ့ကာလအတွင်းမှာပဲအန္တဝဏီအတဝံဆိုတဲ့တောအုပ်ကြီးတွေမှာကမ္မတဏ္ဏနုယုံဆန်တော်ကမ္မတန်တရားပွားများကြိုးကုန်အားထုတ်တော်မူတဲ့အခါနာစီရိနေဝမချမြင်တဲ့ကာလအတွင်းမှာပဲအရဟတံအသောကင်းတရားနာသူမြတ်ဖြစ်သော ပံပါပုန်ဤကောင်းစွာမသွေးဆက်ရောက်တော်မူခဲ့ပါပေသတည်း။အန္တဝနတောဥမတရားကျင့်သုံးမချခင်သူပုတိအမျိုးသားဟာအသောကင်းလို့ဘိညာ၆ပါးပရိသံပိဒါညာ၄ပါးသမပတ်၈ပါးဆာလဘိညာဟိစဘိညာတရား၆ပါးတို့နေ၎င်း အထသမပတ္တိဟိသသမပပျာရှိပန်းတို့နေ၎င်းသတုပတိသံပိဒဟိသပရိသံပိဒပြဉ္ဉံ၄ပါးတို့နေ၎င်းသဟအတုတကွာအရဟတံပပုနိအရဟတဘောတို့ရောက်တယ်ပရိသံပိဒဉ္ဉံ၄ပါးလေးရအဘိဉ္ဉံ၆ပါးလေးရသမပတ်၈ပါးလေးရဟောလို့လေးပြီးသောကဘာတသိမ်းဘုရုမုဒ္ဒရာဘုရားထံထဲက တောင်းလာတဲ့စုတဲ့ပရိသတ်ရေဒီကနေ့ပြည့်သွားတယ်တောင်းလာတဲ့စုကစုနှစ်ပါးပဲ
Arana vihari Domaho Arana vihari Pira Metta vihari Domaho yena Dekhi niya Metta vinsa Pira ma bhaabhya Sima so lukha me Metta ne lukta lukha Nyemi di tupava ma Mashiga Arana vihari Dune dhanjen dhungvaraha ยะหนาဖြစ်ပြီးတဲ့ပုဂ္ဂိုလ်တစ်ပါးအနေနဲ့သုတ္တနံကိလေသာတို့ပွားခြင်းဖြစ်ပေါ်ခြင်းဆိုတာမရှိတာတကယ်ပဲသူကရှောင်းပြီးပြီးတော့တခြားဘဝချင်းရှိကြတဲ့ပုဂ္ဂိုလ်တွေမှာဘာကိလေသာမှမဖြစ်အောင်ဆိုပြီးတော့စောစောကပြောခဲ့တဲ့အရဏဝိဘင်္ဂသုတ်မှာလာရှိတဲ့အတိုင်းရေချင်း၈ပါးနဲ့လျော်ကြီးအောင်စနစ်တကျကျင့်သုံးပြီးတော့နေထိုင်သွားတယ်အဲ့ဒီသူဗုဒ္ဓမထေရကိုဒီစေတဝန်ကျောင
Tavaganam Arana Vihari Nambhikuna Yaridang Tupudi Vekave Yahanumamba Dadaning Abhyashinye Dadana Rama Yarira Yoya Tupudi Dhiro Chaunaka Anadavaye Nidore Tupudi Kore Matediyati Shibhave Eda Edo Tupudi Dhiro Do Tupudi Matedi Arana Vihari Nangilita Ke Aung Nidhangli Shija Vekongda Mama Tavagana Ngabhyasya Soma Lainaja Gauma Bhikuna Yahano Bhangdo Dwe Vayana Bhangdo Te Eka Eko Mya Soma Da Soma Da Soma Bhoko Di Hoti Phipe Di Lo Da Da Nali Lo Sya Vya Shen Di Sadu Parita Mese Parita Liva Ye Alema Seda Vane Seda Vako Shwe Chau Lo Ne Atamana Tupuri Dherang Tupuri Mateko Arana Vihari Irade Gadhani Arana Vihari Sura Irade Yaru Matapedi Kausa Madhve Thayeta Mughe Bhavetati Aise Yaywe Sankhane Akama Bhai Aise Gobe Yau Yau Yabhi Sura Nere Vyay Nere Braithaye Medhane Yatta Mure สันลูกคันบีบีสวยนอลลันเนลลันเนคามาเลเวลลันไดลันไดเมตตาเนชาวลันนอมูเรคันบีเรสันจองยอลอพงปวยเมลุไทไลจันนอเลเวเมตตาเนไทนอมูเรสัมบอบีบีจองมาหลยองนอมูเมสวยนอเลเวหลยองไดหลยองไดเลเวเมตตาเนหลยองนอมูเรอาลองยอดอมูเนจาเรเมตตาทุเทกะไดเม เดทังสารณิทิโนวัตยาโนยาวะตัตตะวิฏะไมโตเอตันตะติฏฐิยะปะมะเมตังวิหารมิตะมาหุไภควเยยันโตเดทังวะยะนิเสมาเวภิภิสารังวะโตนิเสมาเวภิภินิทิโนวะไทนิเสมาเวภิเวตยาโนวะละยังนิเสมาเวภิภิเมอิริยาปุญเณเวนิ ยาวัตตะวิฏะไมโตเอริปุคคโยสิทธิ์เทมะไอ้ฉิญญ์ไงมีจึงสุรไทยไม่เนสิทธิ์ตะติเก้งปิรจีเลตันศีลตวาติไดอองเอตันตะติโนเมตตะเนศีลเนตติโกตาละอะไดตะเฮยะสอดติโลเนไลจากองยาอิเอตังวิหารณะเอริโลเนจะจินไทยะจินโกเมตตะเนเนจินไทยิงโกเปมังวิหารันติเปมังวิหารหูยวย ပြမပီတက်ပြီးတော့နေတာတော့မဟုတ်သေးဘူးကိုယ်ဟင်ကိုယ်ရွာမှာနေတာပဲကိုကြောင်းနမပဲနေတာပါပဲသူ့ဘုဒ္ဓမထေလို့ဆိုရင်တော့ရိုင်နဲ့နဲ့တဲခုတ်ကလေးထဲမှာငွားချီနဲ့ရှင်ကျန်းထားတဲ့တကယ်ပြင်းလေးတွေမူးထားတဲ့တဲခုတ်ကလေးထဲမှာပဲနေပါတယ်တော့တော့မေတ္တာနဲ့နေတာမို့လို့ပြမဝိဟာရံဒီဘယ်မှာပဲနေနေ ဗြဟ္မဘုံနဲ့မှာဝင်ပြီးတော့နေသလိုသောဗြဟ္မပြည်ကဗြဟ္မကြီးနေသလိုမေတ္တာနဲ့နေကြတဲ့ကံမှာဗြဟ္မဝိဟာရခေါ်ရရလို့ဝါသူရသူမြတ်တို့ရဲ့နေခြင်းဆိုတဲ့ဗြဟ္မဝိဟာရခေါ်ရရလို့သံတော်သူတော်ကောင်းတွေကအာဟုကထင်ဒီကောင်းစွာမသိမိတ်ဆိုတော်မူကြလေကောင်းသတည်း Era jatuh budi madaya cintau, cintau bo nalau mu piro.
มาดามยะสัตว์ดอมยะก็ตันสีပြီးတော့ဘုန်းကြီးတို့ပြောပြထားခဲ့တာကြည်လိုက်လို့ရှိရင်ညီကိုမောင်နှမအရင်ညီကိုမောင်နှမအချင်းချင်းတို့ဟာတန်ဖိုးဘာမှမရှိတဲ့ရေကလေးကိုအချောင်းပြူပြီးတော့ဆွေစိတ်မျိုးစိတ်တွေပျောက်ပြီးတော့ညင်ကြခုံကြရံဖြစ်ကြတာတွေကိုကြည့်ပြီးတော့အရှင်သူဗုဒ္ဓမထေထောက်နှလုံးမူပြီးတော့အာလုံးမေတ္တာဝိဟာရီမြတ်ဝိဟာရီကိုကျင့်သုံးကြဖို့ဒီကနေ့ဘုန်းကြီးတို့ညီကောင်းအန
ဘိက္ခဝေယံတို့မြောအခြေသာတော့ပရိသူရမဖြစ်ကုန်သောဝိညုပညာရှိတို့သည်ရေနအကျံမှုကိစ္စတစ်ခုကိုကြောင့်မကောင်းမှုတစ်ခုကိုအလွန်ကျွမိတဲ့အတွက်ကြောင့်ဥပဝရယံကဲ့ရဲ့ဆွဆွဲကြဘေကောင်းလိုက်မယ်ဘိက္ခဝေယံတို့မြောအခြေသာတော့တန္တာရီသာတို့သောဘောရှိပညာရှိသူတော်ကောင်းကဲ့ရဲ့ဘွယ်ကောင်းသော ပါပါမကောင်းမှုဆိုရင်တဲ့ခေါတံပိသေးငယ်တဲ့အမှုလေးပင်ဖြစ်လင်ကစားဂိဉ္စီနည်းနည်းကလေးမျှနာအာစရိမလွန်ကျူးကြနဲ့ပညာရှိသူတော်ကောင်းကဲ့ရဲ့ဘွယ်ဖြစ်တဲ့မကောင်းမှုဆိုရင်နည်းနည်းကလေးမှမလွန်ကျူးကြနဲ့သေးငယ်တဲ့အမှုလေးပင်ဖြစ်လင်ကစားနည်းနည်းလေးမှမလွန်ကျူးကြနဲ့ဒါကဩဝါဒကံပဲဒါမေတ္တာဘာဝနာကံတော့မဟုတ်သေးဘူး အဲ့ဒီနောင်နာစန္ဒပိုက်ကြတော့မှအလုံးရုပ္ပတ္တဇေနေတဲ့မေတ္တာဘာဝနာဒုက္ခိနောဝခေမိနောဟောတုသဗ္ဗတ္တဘဝံတုဒုက္ခိတ္တတာသဗ္ဗတ္တ30ဘုံကုန်လုံးရှိရှိသည်မြတ်တတ္တဝါတို့သည်ဒုက္ခိနောကိုချမ်းသာခြင်းနှင့်ပြည့်စုံကြကုန်သည် သဗ္ဗတ္တသုံးစရဘုံကုန်လုံးရှိရှိသည်မြတ်တတ္တဝါတို့သည်ဒုက္ခိတ္တသိချမ်းသာခြင်းနှင့်ပြည့်စုံကြကုန်သည်သဗ္ဗတ္တသုံးစရဘုံကုန်လုံးရှိရှိသည်မြတ်တတ္တဝါတို့သည်ခေမိနောအတွေ့ရန်ပြင်းရန်ဤနတ္တမရှိပဂတိဘေယံကင်းဝေးပြီးတော့ငြိမ်းချမ်းရေးနဲ့လည်းပြည့်စုံကြကုန်သည်ဟောတုဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်း နသခௌတ္တမသရိကင်စီယနဝိညုပရိဥပဝတေယုံဖြင့်အဲ့ဒါဩဝါဒပေးတာဖြစ်ပါတယ်ပညာရှိသူတော်ကောင်းကဲ့ရဲ့ဘွယ်ဖြစ်တဲ့မကောင်းမှုဆိုရင်သေးငယ်တဲ့အမှုလေးပဲဖြစ်ဖြစ်ခௌတ္တဆိုတာသေးသေးငယ်ငယ်လေးတွေဟိုကြီးကျယ်တဲ့အမှုကြီးတော့မလွန်ကျူးဘူးဟေးဒါလေးတော့မပြောပါလောက်ပါဘူးကွာဒါလေးတော့မပြောပါလောက်ပါဘူးကွာနဲ့သေးသေးလေးတွေကိုတိတ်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 လွန်ကျူးမင်းသေးသေးလေး
ဘာမှမကောင်းမှုဆိုရင်ဂိဉ္စီပဲမကောင်းမှုမျိုးကိုမနာအာစရိမလွန်ကျူးကြလိမ့်နဲ့သောရကောင်းကဲရဲ့ပဲဖြစ်တယ်မကောင်းမှုသေးသေးကြီးကြီးဘာမှမလွန်ကျူးကြနဲ့ဩဝါဒပေးပြီးတော့အခါမြတ်စွာဘုရားအဲ့ဒီနောက်နာမှာမေတ္တာဘာဝနာကိုသုံးမျိုးပြောတယ်။သဗ္ဗေသတ္တဒုက္ခိနောဟွန်တုတတ္တဝါအာလောကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။ သဗ္ဗေသတ္တဒုက္ခိတ္တဟွန်တုတတ္တဝါအာလုံးစိတ်ချမ်းသာကြပါစေ။သဗ္ဗေသတ္တခေမိနောဟွန်တုတတ္တဝါအာလုံးဘေးရန်ခတ်သိမ့်ခင်းကြပါစေလို့ဒုက္ခိနောကကိုချမ်းသာဖို့ဒုက္ခိတ္တကစိတ်ချမ်းသာဖို့ခေမိနောကဘေးရန်ကင်းဖို့အဲ့ဒီစာကြောင်း၃ကြောင်းဟာကိုယ်လည်းချမ်းသာဖို့စိတ်လည်းချမ်းသာဖို့ဘေးရန်လည်းကင်းဖို့ 30ဘောင်အကုန်လုံးခြုံပြီးတော့သဗ္ဗသင်္ကာဟိကဘာဝနာနည်းနဲ့မေတ္တာဘာဝနာကိုဒီမှာပြောအဲဒါကြောင့်သဗ္ဗေတတ္တ30ဘောင်အကုန်လုံးရှိရှိသမျှတတ္တဝါတို့သည်ဒုက္ခိနောကိုချမ်းသာခြင်းနဲ့ပြည့်စုံကြကုန်သည်သဗ္ဗေတတ္တ30ဘောင်အကုန်လုံးရှိရှိသမျှတတ္တဝါတို့သည်ဒုက္ခိတတ္တစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြကုန်သည် ตาเวตตะ30บังกองลงชื่อชื่อเนี่ยตัตวะโดติเคมิโนอตวินยังเปยังอินตังมะชิปกติเบยังเกวีปิรอญิงจังยีเนี่ยแลปิส่งจะกองติฮอนตุบวนตุก้าวซะมาเตဖြစ်တော်มูจะပါစေกองตะที
Alo Meda Poya Aung Bong Thong Zadde Pipi Miaswa Tadawa Chanda Kosei Pivase Baya Wei Evase โอ้โหเจติพิพิมยาสวาพิพิมยาสวาตัตตวะตัตตวะฉันตะโกสิทธิ์ปิบาสิฉันตะโกสิทธิ์ปิบาสิบะยาเวยฤเอบาสิบะยาเวยฤเอบาสิโอ้โหเจติ ဖြစ်ဖြစ်များစွာဖြစ်ဖြစ်များစွာတတဝချမ်းသာကိုစိတ်ပြေပါစေချမ်းသာကိုစိတ်ပြေပါစေဘယဝေ၍အေးပါစေဘယဝေ၍အေးပါစေအဲအလုံးပို့ပါဘောသောစတိဖြစ်ဖြစ်များစွာ ตัตตวะฉันตะโกสิทธิ์ปิบาสิปะยาเวยฤเอบาสิบะวะสติภิภิมยาสวาตัตตวะฉันตะโกสิทธิ์ปิบาสิปะยาเวยฤเอบาสิ ပါသောစတိဖြစ်ဖြစ်များစွာတတဝချမ်းသာကိုစိတ်ပြေပါစေဘယဝေ၍အေးပါစေသဗ္ဗေသတ္တကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်မျိုးစားသိမ်းချော်လုံးစုံကောင်းသောတတ္တဝနန္တအမတ်သမယတော်သည်ဒုက္ခိနောကိုချမ်းသာခြင်းနှင့်ပြည့်စုံကြကောင်းသည် ဒုက္ခိတတ္တစိတ်ချမ်းသာခြင်းနဲ့လည်းပြည့်စုံကြကောင်းသည်ခေမီနောအတွင်းယံပညာဤလက်တမရှိပဂရိပေယံကင်းဝေပြီးတော့ငြိမ်းချမ်းရေးနဲ့လည်းပြည့်စုံကြကောင်းသည်ဟောတုဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်းမေတ္တာသုတ်တန်တရားတော်မေတ္တာဘာဝနာပွားများသည့်အသေးစိတ်အခြေအပြန့်တို့ကိုရံကုန်ရှင်မြတ်တော်မှာဘုန်းကြီးတို့နန်းနဲ့ဆက်ဆက်ဟောတာပြီးသား အဲ့ဒါကြောင့်ဘုန်းကြီးတို့ပြိဿဒီကနေ့ဒီမှာတော့သဗ္ဗသင်္ခါယိကဘာဝနာတစ်ခုစာလုံးလေး၃လုံးကိုကြည်ကျင်းနေကြည်ကျင်းညံ့ညံ့ကြီးမှတ်သားတော့သဗ္ဗတတ္တဒုက္ခိနောဟွန်တုဒီတစ်ကြောင်းကတတ္တဝအလုံးကိုချမ်းသာကြပါစေပဲသဗ္ဗတတ္တဒုက္ခိတတ္တဟွန်တုဒါကတတ္တဝအလုံးစိတ်ချမ်းသာပါစိတ်ချမ်းသာကြပါစေပဲ နောက်တစ်ခုကသဗ္ဗိတတ္တခေမိနောဟွန်တုတတ္တဝအာလုံးဘေးရန်ခင်းကြပါစေပဲဒီသာကြောင့်၃ချောင်းကဒါဒုက္ခိနောကကိုချမ်းသာဒုက္ခိတတ္တစိတ်ချမ်းသာခေမိနောကဘေးရန်ခင်းတာအဲ့ဒါကိုတို့လို့ဆိုရင်တော့အာလုံးရပြီးသားပဲဆိုလိုက်ကြပါကိုစိတ်နှပြေယံကိုချမ်းသာကြပါစေ ကိုယ်စိတ်နှပြေယံကွာချမ်းသာကြပါစေကိုယ်စိတ်နှပြေယံကွာချမ်းသာကြပါစေသဗ္ဗတတ္တသုံးစွဲတော်ကိုလုံးရှိရှိသိမြတ်တတ္တဝါတို့မှာ ဒုက္ခိနောကိုချမ်းသာခြင်းနဲ့ပြည့်စုံကြကောင်းသည်ဒုက္ခိတတ္တစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြကောင်းသည်ခေမီနောအတွင်းယံပြည့်ယံဤနတ္တမရှိပဂတိဘေးရန်ကင်းဝေပြီးတော့ငြိမ်းချမ်းရေးနဲ့လည်းပြည့်စုံကြကောင်းသည်ဟောတုဘဝတုကောင်းစွာမသွင်ဖြစ်တော်မူကြပါစေကောင်းသတည်း
ไตฐานสารานิทินโนวัตยานโนยะวัตตะวีตะเมตโตเอตตะตะริติธียะปะมะเมตังวิหารามิตามะหุตารวะณะลุงเปียวเปียวตุรากังปองโตดิฐังวะยะณีรุ่งมาเวภิภิสารังวะตวณีรุ่งมาเวภิภิณีทินโนวะไทณีรุ่งมาเวภิภิไตยานโนวะละยองเสณีณีรุ่งมาเวภิภิเอตันตะติเอริเปียวปะถะกะเรเมตตะเนศีณีเรติตะริโก อะไรเดเฮยสิมาสวยอองสอดติปิรณีไล่จากองยาอิเอตวิหรณะเอริโลเมตตาเนณีจะจินไถญะจินโกตันโตพะยาอัสสิเดอริยะตุรกองฤกะเปญมันวิหารันติเปญมะวิหาระมอเมตเตณีจินไถญะหูล้วยอะหุกะเถนติกองสวามะตุไม่สรอมูจะเลกองตะที อนัตตะเวยยีดอตุบุตติมะเทติละยองเลเวเมตตาเนเวละยองเสตติไถเลเมตตาเนเวไถนีราตวาเลเมตตาเนตวานีราญะเลเมตตาเนญะนีราตะยองยอกะตะคุกุอเนซงบ่ลิโกอนัตยอกละเดตะกามะยะหันตามณีตะบาบากะตะยอกยอกกะยะตองลีเนลีลีคัดปีราตองมะเมตตาเนเวคันอยู่เร่ ตุรบะโตเยปิสุจินตุตันจินโกขันอยู่ได้กามะเมตตาลွတ်ละเยตุมาขันอยู่ได้ลุอุบวะตะช่องลงไม่ရှိแก่ผู้ผู้เอ้อราจองเมตตาวิหารีเมตตาเนอเสมะปะณีลิ้นရှိတယ်ဒီအရှင်မြတ်ကိုဩအလှကံပုဂ္ဂိုလ်တွေထဲမှာမျက်ဆုံးသောအမျက်ဆုံးသောအလှကံကိုလို့ဒေခိနေယပုဂ္ဂိုလ်ဒုဆိုပြီးတော့ဣရတဲ့ဘွဲ့မြတ်စွာဘုရားစေတော်မှာချီးကျူးတော်မူပါတယ် ပြီးတော့လည်းမိမိတည်ဟူသောအကြောင်းကြောင့်သူတော်ဘာတို့မှာဘာကိလေသာမှလောဘဒေါသစသည့်အိဒါမစ္စိယစသည့်မချေမနစသည့်စိတ်ထဲမှာခုသောညှိသောမဖြစ်ရအောင်နေတော်မူလေးရှိသောကြောင့်လည်းပဲအာရဏဝိဟာရီဆိုတဲ့ဣဒတဲ့ဘွဲ့ကိုမြတ်စွာဘုရားချီးမြှောက်တော်မူပါလေပြီးတော့လည်းမိမိတည်ဟူသောအကြောင်းကြောင့်သူတော်ဘာတို့မှာဘာကိလေသာမှလောဘဒေါသစသည့်အိဒါမစ္စိယစသည့် มัจฉิมนะสันติสิทธิ์แท้มาขุตัวญิตัวไม่ผิดอย่างออกนิรมูลิสิทธิ์ตัวจ่องเลยเวอรณวิหารีสุเรอิระเดบ่วยโกญัสสอพะยาชี้หมอกดอกปูบาเรเอริอรณวิหารีเนเมตตาวิหารีเดขิเนยะอิระเดบ่วยนะบ่วยยะเดอาศีญะเยกงตะเดตาวะติเปมอเสรอชวยจ้องได้มาจ่อจาท่อ ยาสโจปิ่ชิบะเยบะมิตาระกะกอตละเมญีมาตะเสตะเดนปุ๊บปี้รอญัสสอพะยาท่านหลั่นหยอดต้องปี้รอตุบุติมะเทโกยาสโจเป่นาตุบุติมะเทกะยาสโจจั่วตาเรยาสโจยอดดอบะเยญีกะไขอุจูโซยะมาแลเม่นี่เลยเด้อเปียตุเป่นี่ตุอะตุเม่เอ้อตุบุติมะเทโกจูโซแม่หลุแลบ่ชิบู เนียเป้แม่ปู่ก็แลไม่ใช่อ๋อเวลุวรเจ้าได้ဝင်ตั้วไล่มั้ยส่วนเนาะแล้วเนี่ยชาตางาတော်ฤาก็ซี้ပြီးတော့เนียเป้มาပါပဲทุชนเนี่ยปู่ก็เอระเดะ2บ้วยอ่ะปู่ก็ยောက်ล่ะชาตางาတော်ฤาก็โอ้ตึกပြီးတော့ชนเนี่ยปู่ก็ทุเนี่ยปู่ก็ဆိုตึกอยุธยาฤาไปပြီးတော့ตึกเนียแท้งเงินนี่ชาภวยเนียหลุชื่อ ဩငါ့ကြောင့်သူတော်ဘာတော်ပင်မရှာမှာပဲဆိုပြီးတော့ဝေလုံးဝန်လဲမဝင်ပဲညဇောပြကိုတော်မြရှေခုတ်ဥချပြီးတာနဲ့ဝေလုံးဝန်ကနေပြန်ထွက်ပြီးတော့လွင်တီးကောင်သွားနေတာတော်တဲ့ဝင်သွားရင်လဲတောဆောင်တော့တောင်ဆောင်နတ်တွေကအဲ့ဒါအနေကျအောင်မှာသူပူရီကြွလာတယ်ဆိုလေးစားပြီးရှောင်ပေးရသေပင်အောက်သွားနေလေးပဲသေပင်မောကယောဂဆုအနေကျမယ်ခိုင်းငါဘသူမှဒုက္ခမပေးတော့ ဘသူနဲ့မှမညစ်ကတ်တဲ့ဟောဒီကွင်းမြင်းကြီးနေတော့မယ်ဆိုနေလိုက်တာအဲ့ဒါတော့ဘသူသွားထိခိုက်တုံးဆိုတော့ဟိုမှာမိုးနတ်သားပိစုံနတ်သားသွားပြီးတော့ထိခိုက်တာပိစုံနတ်သားကမိုးရွာချင်းရွာမလို့ကြီးလက်ကြီးလက်ဟာကွင်းနဲ့ရန်နာကြီးတပါးထိုင်းနေတယ်ဘသူတော့ကြီးလက်ဟာသူ့ဘူဒီကိုတော့ဣတတဲ့နှစ်ဘွဲ့ရာဘုန်းကြီးဟေငါမိုးတွေရွာချလို့ဒီကိုတော့မိုးဆူရင်တော့ စိတ်ဆင်းရဲเสียကြီးငါအပြစ်များဖြစ်လေမလားဆိုပြီးတော့မိုးနတ်သားကမိုးမရွာဘဲနဲ့တားထားလိုက်တာ
ဘုရားမှာကတော့ဘယ်ထိုးလို့တားတာမဟုတ်ဘူးဘုနာသာကိုယ်တိုင်ကသူ့မို့သူ့ဟာသူတားထားညာနာကိုရောကြီးမိုးချက်မှာဆိုလို့အဲ့ဒီမှာလေသမားတွေကဟလာထုံလို့မရရဲရဲလို့မရစိုက်လို့ပြစိုက်ပြိုးလို့မရပြောခင်လေးတွေညှို့ချောက်ကုန်ရတာပါဘယ်နဲ့တော့လာပြီးတော့အော်ကြတယ်ဘယင်းကြီးဗိမိတာရာတရားစစ်စစ်ကြည့်ပါအောင်တရားများပြည့်လေသလားမိုးမရဘူးဆိုတော့ သောတာပန်ရှင်မြင်ကလည်းတရားပြည့်စရာဘာမှအကြောင်းမရှိဘူးအဲ့ဒါဆိုရင်ဘာအကြောင်းလဲဟိရှာကြဆိုတော့မှဘောနေအမတ်တွေထွက်ရှာတော့အဘောဂာသီကဒူတင်ကျင့်သုံးတဲ့သူ့ဗုဒ္ဓိမထေကိုသွားတွေ့လာဒီမထေကြောင့်မောနတာမောမရတာဖျက်မယ်ကဲအဲ့ဒါဆိုရင်တော့သူ့ကြောင်းဆောက်ပေးမှနေခြင်းပြီးဆောက်မှဖြစ်မယ်ဆိုပြီးတော့သူ့နေတဲ့လွင်တီးကောင်မှာပဲ အဲ့ဒါဝကကလေးတွေကဝါးတိုင်းလေးထူဝကကလေးတွေကနွားချင်းနဲ့အွဲ့အပြင်ကနေလိမ့်ပြီးတော့ဗောကတက်ကလေးမိုးပြီးတော့ကန်ကြောင်းလေးပြီးပြီရှင်မရကြောင်းလေးဝင်ဆိုပြီးတော့ဘယင်းကြီးကကြောင်းလှူတာဗျာတက်ကမိုးနဲ့ဝကကကြောင်းဘမိသားကလှူလိုက်အဲ့ဒီတဲကြောင်းလေးတွေဝင်ပြီးတော့နေတော့မှဘုန်းတော်သားကအေးဒါဆိုလို့ရှိရင်တော့မိုးရွာလို့ရပြီဆိုပြီးတော့သူကရွာကြည့်တာ ရမလို့ကြည့်တာကြောက်ကြောက်ကြည့်လိုက်တော့မိုးပြင်းပြင်းထန်ထန်ရွာရင်ဒီကနေ့ရံကုန်မှာရွာတဲ့မိုးလို့ပေါ့လေသီသီထန်ထန်သာရွာချလိုက်ရင်ဟိုတဲကပြူသွားမှာဟာဒါဆိုမဖြစ်သေးဘူးငါမိုးကြောင့်ကြောင်းပြူရင်တော့ငါအခုတို့ဖြစ်တော့မှာပဲဆိုပြီးတော့မိုးသီသီထန်ထန်မရဘဲနဲ့ဖွဲဖွဲဖွဲပဲသူကရှာဝါလေးလှုပ်ထားတယ်လေသမားတွေကမဆွတ်တဆွတ်ဖြစ်တော့အဲ့ဒီမှာဆင်းရဲတဲတွေကအရှင်မြတ်ကတ
ကိုယ်တော်ယွာတယ်ကိုင်းလီတော့ဒီမိုးနတ်သားကိုအပတ္တယယွာခိုင်းလီမှာပဲဆိုပြီးတော့တဲခုတ်ထဲကနေမိုးနတ်သားကိုလှံပြောတာသာနာမေကုတိကတုခာနိဝါဒဘောဓဒေဝယထာဒုက္ခံစိတ်တံမေသုတမဟိတံဝိမုဒ္ဒံအာတာပိဝိဟရာမိဝဒအဒေဝ เทวะเปโซขอละเยเหมุนะเมเมงายะกุฏิกะเตกุขคลิหาสันนะโมทาปิปิงะเตกุขคลิโมปิปิกว่าอโมลุงๆชုံๆเตกะโมลีโมทาบะเดนิวาดาลีริเปโลเปไตเตลีระป้องมามะเวนัยเนอะด้วยจอกทุกขานิวาดาฉันทาซวางะนิเนยะปิ ဒေဝပိဇောခေါ်လည်းမုန်းနမေတောသိသိယတသုခံယတကမသိအလိုရှိသလောက်ဘောဓယွာရှင်သလောက်သာယွာလိုက်ဆမ်းမတော်လို့အီမံဥဒါနအီဥဒံကိုဥဒါနေသီကောင်းစွာမသိကျူးရင်တော်မူခဲ့ပါပေသတည်းစေတမေသုသမဟိတဝိမုတ်တံအာတာပိဝိဟရာမိဝသဒေဝဒေဝပိဇောခေါ်လည်းမုန်းနမေမေငါရဲ့စိတ်တန်စိတ်သည်ဝိမုတ်တံကိလေသာမှလွတ်မြောက်တော်မူခဲ့လေပြီဟေးတဲပြို့လို့မိုးဆိုလဲပဲမေငါစိတ်ထိခဲ့လိမ့်မယ်မထင်နဲ့နော်ငါစိတ်
ဒုက္ခလောလောချမ်းသာစွာဝိဟာရမိငါနေနိုင်ခဲ့ပြီအဲ့ဒါကြောင့်ဒေဝပိစ္ဆောင်ခေါ်လည်းဟဲ့မောနမေတုံတင်တိယတဒုက္ခယထာကမ္မယထာရုစိတ်တေလောရှိတိုင်းဝဒယွာသုံးဘာတော့လို့အိမံဥဒနာဤဥဒံကဥဒနေတိကောင်းစွာမသွေးကျူးရင်တော့မူခဲ့ပါပဲတည်း ငါတဲเจ้าကလေးလုံလုံချုံချုံမိုးထားပါတယ်လုံလုံချုံချုံကားထားပါတယ်မိုးရေပေါက်တေးလည်းပဲမဝင်ရောက်နိုင်ဘူးလေလည်းပဲမဝင်နိုင်ဘူးငါချမ်းသာစွာနေနေရပြီကွဲ့အဲ့ဒါကြောင့်သင်မိုးမင်းရွာခြင်းတလို့ရွာလိုက်ဆမ်းပါအကယ်၍မြတ်မိုးရီယူသည့်တိုင်အောင်လေတွေဝင်သည့်တိုင်အောင်မိုးကြီးလေထံလို့ငါတဲเจ้าလေးပြူသွားသည့်တိုင်အောင်ကွာ ငါစိတ်ကကိလေသာမှလွတ်မြောက်ပြီးသားအရဟတဖိုးသမာဓိဖြင့်တည်ကြည်ပြီးသားဖြစ်တဲ့အတွက်ကြောင့်ငါစိတ်မှာထိခိုက်ဆင်းရဲခြင်း
अलये मशीबुआ ऐरा जाते मो में नुआजे दलाउ दायुआले समा सुरोबा आ सिखा यावी कुरोजी मो मठीबु सोबीरोमा ऐरी नेगा साबीरो दुबुडी मठीये सुजु सेसे पोलोटे मेटा पोंपों लेले ने सिंखोरे जगा जाबीरो मोना दा कंसा जुआलो जैसे जो शिजारे लेदमा आलों चंदा जो लेलों नहीं जा पारे रे आलों ना तो रोगाओं ने मेटा स्वयं या दुबुडी मटेरिये ठोपाटी सासों कोलों दिमाग भी तो आवे ये दुबुडी मटेरिये उठो को ना जा जा जे रे दुरागाओं ने ठोए मिमी जाओ दुरवांडो मासे नलों टकुगु ठीक है बीरो किले दाम में पे आऊं साधी मैं फिर आऊं मिमी दी हूँ तो चाऊं चाऊं को चाऊं ला नो चाऊं ला मिमी ये मुया चाऊं ला तुरवारो मार ढसो ने कु सेठे मार किली था मैं फिर आऊं तू बोली मटे ये चेंटाऊं लाई ना एटू योबीरो चेंटाऊं नहीं जा वाजे लो ले टेडो मारे लूसोरा देयो थे नीलू मया मिमी ये लोगा मिमी ये बावन तुरवारो को मी खो मी रो निजारे दिगवा मा तुरवारो ठंगा ढसों ने कु अकु अंजीले को जाले जुलाले शे ये ठो तुरवारो आ तुबुडी मटे ये चेंटों चेंटों में को नलों मुबी रो मल्लोटने भदु को मसो अकु ये बेजा दु अपाऊ यो मा बेजा दु अपाऊ यो आलों को मेटा मल्लोटन पो बी रो नेटन चेंटों जा तो बुरी चेंटों के आलों चेंटों नंजा बपोइरो टाइटों नोजो बारे आलों ना तो रोगाओं ने तो बुरी मरे ये चेंटों चेंटों बोले ना चेंटों नंजा बाजे कै आलों में डानी गाँव माविया सो कोसे नप्या ये यंगवा चला जा बाजे कोसे नप्या เดนาตะเวทุกขังยันตุสนะเอฏฐะตะเมงกิโนเมมยะเตตะกะเยตอเตยโหสยังหาติธรรมเทศนาเตญีตะทุปุติเถระปะดังสุระธรรมกะระเทศนาโรโกทุบเปงาโหสยาจินเนสัจฉินตอยะมหาปัญญะเจธรรมดานะเตยลุติหุตอปัญญะกริยากุโตทุกข์ เตสิตันเตยโลลัญชะติอะเมธาอะเมธมีเมอะตวยจุษาเวสีบุละยะบาเวปิตองเมหิปิเตยัจฉะคินไสกะเวญะติตินทะโรสินปริตตาปองโนติลิยัมมหาปัญญะเจตมะตวนะตะยานาจะยะเรภาวนาปุญญะกริยากุโตทุกโกเตสิตังกังสวะอะตวยสีบุมิยะบาเวปิเตนะโทโตสีบุธรรมทานะธรรมตวนะ ภาวนามยปัญญกริยากุโตทุจังตะเวลุยะยะนะอภยาภยะมะมะจึงกะเบ็งอุตตังลงสงกองตะสันนะตยะนะปริตตะนิตะกวะตะตวะหุนะลุเปมาบ้องญาสวาโตติไอฐะตะเมงีนะมีมีโลโลละตองตะอะตะกองโจฉันตะไอฐะอถวยฤเจตยะเมงคลาบ้องโตนิปิสงญากองติภิยฤทุกขยันตุยะนิกาสะนิพพานยะติบวะไตอัง
Chanyang mama, chanyang dada, shira muja vase kaundati. อัลลอฮ์อัญญะเวบอะนั้นจะเชิญไปเปิดอัลลอฮ์อัญญะเวบไล่สู่จ้ะมั้ยอิดาเมปัญญังปัญญังโพธิญาณัตตาโพธิญาณัตตาปิสสยโพธิญาณัตตาปิสสยโพธุอัญญะเปียยะเปียยะยะตะวีรอดออิยะตะวีรอดออิธรรมดานะธรรมดานะธรรมบูชาธรรมบูชา ธรรมตวนะธรรมตวนะอิกังมุติอิกังมุติปิสสาเลดังปิสสาเลดังตยามังโกตยามังโกไฉฉะทินติไฉฉะทินติมีไนตอมีไนตอบริญญังอิบริญญังอถาวะปันอถาวะปันผิดบาสิตะรี อีกาวมุอีกาวมุกุโดอะยะยะอิกุโดอะยะยะอิอะโพภากะโกอะโพภากะโกช่วยยอกลาโกช่วยยอกลาโกบริตะอะปองบริตะอะปองบุรอกาวโลโกบุรอกาวโลโกอัสสะทาฤตอัสสะทาฤ 阿彌阿彌呀為我把高義彌阿彌陀陀妙算陀陀妙算阿德瓦陀提阿德瓦陀提以高母阿佛高以高母阿佛高阿彌阿呀與佛聖那遍佛聖那遍遷達加提遷達加提遍巴世道阿彌呀 阿弥呀，阿弥呀，有道路就把够了。阿弥呀，阿弥呀，阿弥呀，有道路就把够了。